나는 이렇게 망하고. 오예요, 아마. 만약에 내가 아로 잡아 전화를 세이 잡아 고이 잡아 이내 비서는 잡아서 옛날 간이래 세기 내 잡아서 이노. 오예요, 아마. 세이 잡아 고이 잡아 이내 비서는 맞아 이노. 야. 뭐 우리 유아나 아이러 피드리오 님아 로이네 동의 우표 비하면 너 그때 하러 아미야 이러 메시우 다이메 님아 표 비하진 아러 아신노 예지 아리 표 비하면 너 피드리오 님네 또아라 개유 사이 너 이마 빌라 이마 다마 모 우리 유아네 로 다베 야지우로 에 다이메 고예 님아 비야 디루 모 우리 피니어 세메 찬나 오너 디네 드딘 하러 디네 하러 잉글리 로아 25예 네 25예 9라 2020네 다음에 님아 병 마들이 아뜻디로 뭐 허부 송 보고 하노 이비다리요 봐 로로세 님아 뼈 빼라네 와래 CDMA 담아리 CDMA 데 투아 보노 메티라 메티라 아쩐 담아 노 메티라 아쩐 담아 데 CDMA 투아 보고 미야타 원네 투아 아따까 투아 22 네 페 시디데 투아 아따 22 네 투아 니마 강 피다 니마 강 피로 가자 아이 아쩐 탕 네마 보고 아이 메티라 아쩐 탕 네마 तू सेकुटा मो बनो तो आप योरो खाजा दिलू बे तू से टाइला से ठो बिला एलु से ले लो बिला एलु बे चचाना ना सेकुटा मो लोंग लोंग सा लोंग मपे लोंग मपे रो खाजा रो अरे तू आ नी मकाऊ पिटा अत शु मो वा पिटा तू रो आ पोगा सीरिया मे तमा रे रो बाई रो सो अचिन टाउ ने मा ती दे टाइम मे निमा प्यो ले एनआईडी अफवे रे रो नाइगे हे टच्वा लौ शा दु रे रो चाउन दा रे रो हाला तचो बनो ဒီတပိတ်ပွဲတွေမှာပါတဲ့သူတွေတို့ဆိုရင်အညိုးကြီးကြီးကိုနှိပ်စက်ခံရတာတခြားလူတွေကမတူဘူး။ဒီမှာပြမယ်လူသက်မရင်းချင်းနော်လူ၂ယောက်သက်၃ယောက်သက်မရင်းချင်းနဲ့လူထက်ကိုအဲနိုင်ငံရေးသမားတွေတကြွလောက်ရှားသူတွေ NID အဖွဲ့တွေ CDM သမားတွေမှာအသေးအချင်းနှိပ်စက်ခံရတာတကယ်ပြောရဒီမှာပြောဒါပေမဲ့ပေါ့နော်တချို့ကြလည်းပြန်လွတ်တဲ့သူလည်းရှိခဲ့စကားစားသူကသူချစ်စကားစားထောင်ထဲမှာထောင်ထဲကလည်းပြောလို့ပြောမှာမဟုတ်ဘူး။စကားစားညိုကြလို့တာညိုကြထောင်းထဲမှာလဲသူတို့လှုပ်ချင်တယ်လို့လှုပ်တာတကယ်တမ်းကျလှုပ်ချင်တယ်လို့လှုပ်လှုပ်ပြီးသူတို့လှုပ်ချင်တဲ့သူလှုပ်ပေးတယ်ထောင်းထဲမှာလဲသဘောကောင်းတဲ့သူရှိတယ်လို့သဘောမကောင်းတဲ့သူလည်းရှိတယ်သိတယ်မလို့အကျဉ်းထောင်းထဲမှာလဲအဲ့လိုမျိုးလူမဆန်စွာနှိပ်စက်ခံရရင်လဲသူတို့လက်ထဲမှာပဲတည်သွားရင်လဲသူတို့ပြောတဲ့စကားပဲနော်သူတို့ပြောတဲ့စကားပဲသိတယ်မလားအဲ့တော့ခါကျအဲ့22နဲ့ကောင်လေးကသူကသူအရင်ဘက်တည်းကမောတာမောတော့ခါကျသူကနေမကောင်းဖြစ်လို့သွားပြောတာဟုတ်လေမင်းဟာဆောင်မင်းနဲ့လို့ပြောရဲအမှန်တော့သူတို့ကအစောပိုင်းတော့သူတို့ဆန္ဒပြသေးတယ်လေဒီဆန္ဒပြတာဘာတော့လည်းမသိဘူးသူတို့အချင်းတောင်ထဲမှာပေါ့မိထီလာအချင်းတောင်ထဲမှာဆန္ဒပြတော့သူတို့တွေတိုက်ပိတ်ခံရတာတိုက်ပိတ်ခံတော့နှိပ်စက်ခံရမှာပေါ့ထောင်ထဲဆိုတာတည်တဲ့အတိုင်းမှာကျမရင်နဲ့မညင်ညွတ်ဘူးလေကျမရင်နဲ့လည်းမညင်ညွတ်ဘူးမညင်ညွတ်တဲ့အခါမှာဒီပေါ့ညီမပြောပြီးပဲခန္ဓာကိုယ်ထဲမှာယောဂတွေဝင်တာလေနော်အချင်းတောင်ထဲမှာကြာတော့တဲ့နိုင်ငံရေးသမားမှန်သမျှအကုန်လုံးဟိုးလုံခဲ့တဲ့88လက်ထက်ကနေဒီနေ့ချီအထိတော်တော်များများနိုင်ငံရေးသမားတွေဆိုနှိပ်စက်ခံရတာများတယ်တချို့ကြလည်းနှိပ်စက်ခံရအောင်တချို့ကြလည်းနှိပ်စက်ခံရတယ်နော်တချို့ကြလည်းသူတို့အဲ့လိုမျိုးအချင်းချင်းသူတို့တီးတဲ့သူတွေဆိုဒါပေမဲ့ရိုးရိုးတန်းလေးရိုးရိုးတန်းလေးဆန္ဒပြပြီးတော့အိုးအရင်တော့ကကြားတဲ့သူတွေကကြားအလောက်မဟုတ်ဘူးညီမပြောမနှိပ်စက်ခံရတဲ့သူတွေကညီမပြောပြီးပဲဆန္ဒပြတဲ့ထဲမှာအခုဒီ2021တောင်မှာအချို့လူတွေတောင်မှာဆန္ဒပြတဲ့သူတွေတောင်မှာဟိုနိုင်ငံရေးသမားတကယ်ဟိုအကြီးစားလူတွေဆိုရင်ကြီးလိုက်ကွာဟိုသူတို့ကသူတို့ဖန်ခံမှာကြောက်တော့ပြေးကြတယ်ကွာနောက်ဆုံးမင်းညီမပြောပြမယ်နော်ဦးမင်းကလာကြားပြီးတော့မလားကြားပြီးတော့သူကဆန္ဒရတော့ပြတယ်လေနော်သူတို့ကကောင်းဆောင်နေဆိုဆန္ဒရပြတယ်ပြီးတော့သူတို့ဖမ်းရင်သူတို့သိမှာလေရှောင်သွားတာနော်ရှောင်နေဆိုဟိုလိုပြောအောင်မဟုတ်ဘူးနော်ဒီရှောင်နိုင်တယ်လို့အဲ့ဒါပြောနောက်ကညီမတို့ဒေါ်ဤတင်ဆောင်မောင်ဒေါ်ဤတင်ဆောင်မောင်ဆိုလဲသူတို့အရင်တော့ကကြားဘူးတယ်လေဒါပေမဲ့သူတို့အရင်တော့ကကြားတယ်ဆိုတာလေဟိုလိုကြီးတိုင်းမနှိပ်စက်ခင်ရအောင်ပြောပြချင်တာအဲ့လိုပဲကြတယ်လေကြာပြီးတော့သူတို့လည်းအဲ့လောက်ကြီးအခုဒီလူ2022လူတွေလောက်2000ခုဒီဆန္ဒပြဖေဖော်ဝါရီလားစပြီးတော့အဲ့လောက်မနှိပ်စက်ခင်အောင်သူတို့လည်းကြာပြီးကြတော့တည်တယ်သူတို့လည်းရှောင်နိုင်တယ်ညီမပြောပြချင်တာနော်အဲ့လိုမျိုးပထမဦးဆုံးသူတို့ဒီလိုထောင်းတဘာဝတို့သူတို့နိုင်ငံရေးတကယ့်ကိုနားလဲတက်ကြွနေတဲ့သူတွေသူတို့ကသူတို့ရှောင်နိုင်တယ်ညီမပြောပြချင်တာသဘောပေါက်လားရှောင်နိုင်တယ်အခုဖန်ခံရတာအဲ့လိုမျိုးတပိတ်ထဲမှာပါဝင်တက်ကြွလှုပ်ရှားလူငယ်တွေဟလား
အဲ့လိုမျိုးပေါ့နော်စီရီယံမိသမားတွေအကုန်ဖမ်းခံရတယ်ဖမ်းတော့ခါကျစီရီယံမိသမားတွေမှာဘယ်လောက်လဲဆိုနိုင်ငံဝန်ထမ်းတွေအားလည်းတကယ်တမ်းဆိုရင်နော်စီရီယံမိသမားတွေဆိုတော့ကိုယ့်ရဲ့နိုင်ငံတော်အတွက်ကိုအမေစုလက်ထက်ကရောဟိုးအမေစုမတိုင်ခင်လက်ထက်ကဒီအမေစုမအုပ်ချုပ်ခင်တော့တခြားပေါ့နော်ဒီစကားစဘက်ကလူကြီးရှိတော့ကလည်းသူတို့လည်းလုပ်ခဲ့တာပဲလေအခုချိန်မှသာအာနာတိန်သွားလို့သာဟာလာဒီဟိုပြည်သူတွေဘက်ကိုရက်တီလို့ CDM မီဒီယိုနန်း CDM မီဒီယိုတာခွဲကြဆက်ဆက်တော့အရင်တော့ကဒါညီမတို့နိုင်ငံရဲ့နိုင်ငံဝင်တန်းတွေအကုန်လုံးเนาะဒါပေမဲ့သူတို့တွေကဘောနောဖန်စီခံရတယ်တပြက်ခံရတယ်စေကူတောက်မှုလုံးလုံးဆိုတာမရဘူးเนาะအဲ့လိုမျိုးတွေဖြစ်ခံတော့အရန်တနာဖို့ကောင်းတာဘာမှပြောရဆရာဝင်တွေတို့ညီမတို့မြန်မာနိုင်ငံမှာဆရာဝင်တွေเนาะပညာသင်တဲ့ဆရာဆရာတွေအကုန်လုံးဆုံးရှုံးတာတိုင်းပြည်ပြတ်တာနဲ့အတူတူပဲတကယ်ပြောတာလုံငယ်တွေတေတာနဲ့တဲ့ပညာရှိတွေဖန်ခံရပြီးတက်ဖြက်ခံရတာအတိုင်းပြည့်ပြတ်တာ ਨੇ အတူတူပဲအဲ့ဒါတကယ်ပြောတာเนาะဒါပေမဲ့ပေါ့ကွာအခုလိုမျိုးအာနာသိမ့်လက်ခံမှာ CDM လောက်တာနန်း CDM လောက်တာအဲ့ဒါတွေကပေါ့เนาะဒီလိုမျိုးပါလာတဲ့အခါမှာအခုဒီအာနာသိမ့်မှုတွေဖြစ်တဲ့အခါမှာဒီလိုမျိုးတော်လန်တာတွေကစဖြစ်လာတဲ့အခါမှာညောအတိုင်းပြည့်မှာကောင်းတာရှိတယ်လို့ဆိုးတာလည်းရှိတယ်လုံခြုံမှုလည်းမရှိဘူး CDM တွေလည်းကောင်းကောင်းဟာလားတနိုင်ငံလုံးအတိုင်းတာဆိုရင် CDM တမားတွေလည်းအော်အသက်လုံးကြုံမှုမရအောင်လုံးကြုံမှုရတဲ့သူတွေကတော့ရတယ်လေညီမပြောတာဟာလာဟိုအဝေးကိုပြေးနိုင်တယ်တချို့ကြလဲသူတို့လည်းသိတယ်လေစီရီယံမေလုတ်ပြီဆိုရင်သူတို့မိသားစုတွေနောက်ကဟာတွေအကုန်လုံးပါမယ်ဆိုတော့သူတို့တချို့လူတွေကလည်းကိုကုတ်ကုတ်ကူကာကွယ်တဲ့သဘောနဲ့ပြေးရတာတချို့ဆိုမိသားစုတွေပြောင်းပြီးမှဟာလာယောက်ျားတွေကစီရီယံမေလိုက်တာဟုတ်လားမဟုတ်ဘူးလားတချို့ကြလဲစီရီယံမေလုတ်ပြီမယ်လေအဲ့လိုပြောမရွှေ့နိုင်တဲ့သူတွေဆိုတတ်ခံရတယ်ဖန်ခံရတယ်လေညီမပြောပြချင်တာအဲ့ဒါကြောင့်လို့ဒီအာနာသိမ့်ပွဲမှာကCDM သမားရဲ့လူငယ်တွေကတော်တော်လေးကိုပေါ့နော်တိုင်းပြည်တွင်းအသက်တွေပေးဆက်တာเนาะ CDM သမားတွေဆိုတာနိုင်ငံဝန်ထမ်းတွေเนาะညီမတော်လေး CDM သမားဆို CDM သမားသမားပဲဖြစ်ဖြစ်နန်း CDM တွေသူတို့တချို့ပြန်လောက်တာရှိတယ်ဒါတွေကတကယ်တမ်းကြပေါ့နော်ဒီလိုမျိုးအချင်းချင်းမတည့်လို့သာအပြန်လန်တက်ဖြတ်နေကြအရန်တနာဖို့ကောင်းတယ်သူတို့ကကွာဟိုတချို့ကြလဲနန်း CDM ပြန်လောက်တာရှိတယ်ကွာတချို့ကြလဲဟိုဆရာမကြီးတော့အဆိုအန်အိုင်ဒီတွေကဆရာမကြီး CDM ဆရာမကြီးတက်ခံလိုက်ရလीဒါလည်းညီမဘာလို့ပြောရအောင်ဆိုတော့ညီမတို့တိုင်းပြည်မှာပညာတတ်တွေဆရာမတွေဟလာမြေရထဝင်တယ်ဆိုလည်းမြေရထဝင်တယ်ကပညာရှင်တွေတေးတာမကောင်းဘူးလေတိုင်းပြည်စုပ်ယုပ်တာဒါပေမဲ့လည်းတေးသွားပြီလေ25နှစ်လောက်တဲ့သူဒါပေမဲ့အဲ့ဒါလည်းဒီနေ့ဒီချိန်ထိနိုင်ငံတကာကလည်းဘာမှမကူညီညီမပြောပြရင်နိုင်ငံတကာကသူတို့အဲ့လိုမျိုးတွေကိုသူတို့မျက်စိမှိတ်ထားတာသူတို့ကပြောလည်းတကယ်ပဲပြောတာညီမပြောပြီးပဲယူကရိန်းနဲ့ဒီရုရှားဖြစ်တာတောင်မှနောက်ပိုင်းမှာကူညီတာယူကရိန်းရုရှားဆိုတာကူညီပေးနိုင်တယ်သူတို့ပြည်သူတွေကဆိုတစ်ဖက်ပြင်တဲ့နိုင်ငံတို့ဗာနိုင်ငံတို့လူရာတန်းတာတွေကဆိုလုတ်ပေးနိုင်တယ်ကလေးတွေကဆိုကြောင်းထားပေးနိုင်ညီမတို့နိုင်ငံကဘယ်သူမှအဲ့လောက်ကြီးမလုတ်ပေးနိုင်လုတ်ပေးလဲနည်းနည်းပဲနော်ပြောပြချင်းတာလုတ်ပေးလဲနည်းနည်းပဲထောင်အချင်းထောင်ထဲမှာလူတွေနှိပ်စက်ခံရလဲခံရတာပဲဒီလားနော်နှိပ်စက်ခံရလဲဘာမှဘယ်သူမှမတက်နိုင်ဘူးဟုတ်လားမဟုတ်ဘူးလားညီမပြောပြချင်းတာတစ်ခါလေးကြတော့ကိုတိုင်ပြည်ကိုဒီလိုမျိုးဖြစ်တော့သူတို့တွေကဟိုလေဖြစ်ပြဒီဆိုပြီးဒီတိုင်းမဲ့ဒီတိုင်းမဲ့ကျင့်နေရလို့ပုံစံမျိုးနဲ့တူနေအခုလူငယ်တွေလည်းသိနေရညီမပြောပြချင်တာတွေ့လားလူငယ်တွေသိသလားမသိနဲ့ရွရွဆက်ဆက်ပတ်ပတ်ဆက်ဆက်သိရညီမပြောချင်တာသိတယ်တိုင်းပြည်ကညီမပြောပြီးလူငယ်တွေသိနေစီရီယံမေတွေသိမယ်နန်းစီရီယံညီမအစိုးရကတွက်ပြီးတာနော်ဒီနေ့ချိန်ချင်းလည်းသိနေတာပဲကဲအခု21နှစ်သိသွားပြီသူကစေဟုတောင်းမှုလုံလောက်စွာမရလို့အိုင်မေထီလာကျင်းတောင်းနေမှာနော်ပြီးခဲ့တဲ့လွန်ခဲ့တဲ့အိုင်ဟွာဟိုရှင်းလာပိုင်းကြော်ကြော်လောက်ကလည်းရှင်းလာပိုင်းဟုတ်ပါရှင်းလာပိုင်းကြော်ကြော်လောက်ကလည်း NID ပေါ့နော်ဖန်ခံထားတဲ့ဦးလေးနှစ်ယောက်လားမသိဘူးလေမင်းတို့ဟန်ဆောင်လာတဲ့နေရာပြောင်းလဲမလားဘာညာလို့ပြောရတယ်အဲ့လိုပြောပြီးတော့ခါကြတော့အဲ့သူအခုမပေးလာဘူးလေအဲ့လိုပဲသူကနောက်ဆုံးမရတော့ဘူးပေါ့နော်နောက်တစ်ခေါက်ခါပြန်လာလဲအဲ့တိုင်းပဲမင်းနော်အဲ့တော့ကကြတော့ပြောချင်တာသေသွားပြီတနာပါတယ်နော်အဲ့မှာ19ရက်နေ့မှာတဲ့သူကအဲ့ဘောနော်စေကူတောင်းဘောလည်းလုံလောက်စွာမရပဲနဲ့အဲ့ကောင်လေးနာမည်ကသူ့နာမည်ကဇွန်ဇော်လာပြေခေါ်တဲ့ခဇွန်လာပြေတဲ့နော်15ရက်နေ့မှာသူကနေမကောင်းနေဖြစ်ပြီးတော့ခါကြတနာပါတယ်သူက19ရက်နေ့17ရက်နေ့ကြသေသွားရှာတာနော်ပြောချင်တာကတော့စိတ်မကောင်းเนาะမြေထားဝင်နေအဲ့ဒါညီမတို့ MFA တတိထားနိုင်ညီမဖတ်လိုက်တာအဲ့ဒါမိထီလာအကျဉ်းတောင်းပါเนาะထို့အနေတိုင်းပဲအဲ့လိုအကျဉ်းတောင်းဒီမှာပေးရတဲ့သူတွေကလည်းနှိပ်စက်ခံရလို့ပေးတာလေးကြည့်ပဲเนาะနှိပ်စက်ခံရလို့တေးရတယ်ကြည့်ပဲနှိပ်စက်ခံရလို့ကြည့်တေးရတယ်ကြည့်ပဲခီးလေးနဲ့သွားပေါ်မိုးရွာနေတာเนาะအဲ့ပြောပြချင်တာပြောချင်တာကတော့အဲ့တော့ခါကြညီမပြောပြချင်တာကတော့ဒီအာနာသိမ့်မှုကြီးဖြစ်လိုက်တဲ့အခါမှာအဲ့လိုပဲနော်နောက်
နိုင်ငံတကာကြီးကခုချိန်သူတို့ကူညီမယ်ကူညီမယ်ဆိုပြောတာခုချိန်ဒီမကူညီသေးဘူးเนาะကူညီလဲနည်းနည်းပဲတိုင်းပြည်ကလူတွေဘယ်တော့သေးမှသူတို့လဲကူညီမအောင်မတည်ဘူးเนาะအကုန်လုံးလူငယ်တွေသေးเนาะတကယ်ကိုပညာတတ်တွေသေးအကုန်သေးเนาะအဲ့တော့ခါကြနိုင်ငံကြီးကိုတကယ်တပါးလေးကိုပကျွမ်းကျင်နေတဲ့လူတွေကတော့ပြေးနိုင်တာပေါ့ဒီတစ်ခေါက်ဖြစ်ရင်တော့ငါတို့တွေကတော့ဟာလာဖန်ခံရမယ်ဆိုတော့သိတဲ့သူတွေကတော့ချောချီချီသူတို့ကပြေးနိုင်တယ်လေညီမပြောပြချင်တာပြေးတဲ့သူတွေကိုအပြစ်ပြောတာမဟုတ်ဘူးသူတို့ကိုသူတို့သိတယ်မသိတာညီမတို့အခုလူငယ်တွေတို့အခုအဲ့လိုမျိုး CDM လုပ်တဲ့သူတွေဆိုလဲလွတ်လွတ်ကျွတ်ကျွတ်မပြေးနိုင်တော့ခါကြဖန်ခံရတယ်တက်ခံရတယ်နောက် CDM ပြန်လို့တော့လဲတက်ခံရတယ်သူတို့ကဘယ်နှမ်းမှမလွတ်ဘူးပြောပြချင်တာအဲ့တော့လွတ်တဲ့သူတွေကဘယ်သူတွေလဲဆိုအခုလိုမျိုးပေါ့ခေါင်းဆောင်တချို့လူတွေကကြာသူတို့က CDM လည်းမဟုတ်နန်း CDM လည်းမဟုတ်လေနော်သူတို့က CDM လည်းမဟုတ်နာညဉ့်နာလာဟုတ်ပါဦးဗျာသူတို့ကကြာ CDM လည်းမဟုတ်ဘူးနန်း CDM လည်းမဟုတ်ရိုးရိုးနိုင်ငံရေးလုပ်တဲ့သူတွေနိုင်ငံရေးလုပ်တဲ့သူတွေကပြဿနာမရှိဘူး CDM လုပ်လို့နန်း CDM လုပ်လို့ဟုတ်လားပြောပြချင်တာသူတို့ကကြတော့ဘာမှမဖြစ်ဘူးလွတ်အောင်ပြေးနိုင်တယ်ဟော CDM တမားတွေအတွက်ကအန္တရာယ်ရှိတယ်ဆိုတော့ CDM လုံလိုက်တော့လေစကားဆရဲ့ဟုတ်လားအော်ရန်သူဖြစ်ပြန်ရော CDM မလုတ်ဘဲနဲ့အစင်မပြေလို့နန်း CDM ပြန်လုတ်တော့လဲအသက်ခံရပြောဘေးနဲ့မှမလွတ်ဘူးဟုတ်လားညီမပြောပြချင်အရင်အတနာဖို့ကောင်းတာအဲ့ဒါနိုင်ငံဝန်ထမ်းတွေတကယ်တမ်းကြအဲ့ဒါကြောင့်စားကားစအနေနဲ့လည်းဒီ CDM နန်း CDM တွေကိုဘောနော်ဒီဟိုတနာတင်တဲ့ကိုယ့်ရဲ့နိုင်ငံဝန်ထမ်းတွေကိုတကယ်ကိုတကယ်လေသူတို့တွေအရင်တုန်းကဒီစားကားစနဲ့ဒီလိုမဖြစ်ခင်တော့ကလည်းအမေစုလက်ထက်တုန်းကလည်းလှုပ်လာခဲ့တဲ့သူတွေတချို့ဆိုအမေစုလက်ထက်မတိုင်ခင်ကဒီစစ်အုပ်ချုပ်တုန်းကလည်းဒီဦးသိန်းစေလာမတူလက်ထက်တုန်းကလည်းလှုပ်လာခဲ့လူကြီးဒါမှမဟုတ်ဒီခုအာနာသိမ့်မှုကြီးဖြစ်တဲ့အခါမှာ CDM နဲ့ CDM တမားတွေကမလွတ်ဘူးတက်ခံတာများတယ်လို့အဲ့ဒါကိုပြောတာတနာလို့ညီမဘာဖြစ်လို့လဲဆိုစိတ်မကောင်းနော်ထို့အနေတိုင်းပဲကြောင်းသားတွေဆိုလည်းတူတူပဲဆန္ဒပြတဲ့သူတွေတပိတ်ပြတဲ့သူတွေညီမတို့ရဲ့ဒီတိုင်းကြီးကလေလူတွေရဲ့အသက်တွေနဲ့လဲနေရတာနော်တည့်ရအဲ့လက်ရကုန်းကြေးရွာမှာဖြစ်သွားဆိုလည်းကလေးတွေရဲ့အသက်တွေနဲ့နိုင်ငံရေးကစားခွက်ကြီးကိုလှုပ်လိုက်တယ်လို့ပဲကလေးတွေရဲ့အသက်တွေဒီကလေးတွေရဲ့အသက်တွေနဲ့လဲလိုက်တယ်လို့ပုံစံဖြစ်သွားတယ်။ဘာလို့လဲဆိုတော့တခြားနေရာတွေမှာလိုက်ကြည့်လိုက်ကလေးတွေပြစ်တာခတ်တာကြီးလည်းရှိတာပဲ။ဒါပေမဲ့လေရင်နေနဲ့လေအဲ့မှာဖြစ်တာကြီးတွေ့တာ။အဲ့ဒါဆိုရင်သူတို့တွေကဒီလိုမြေပြင်မှာပြေးနေတာမြင်တော့ခါကျကလေးတွေပြေးနေတာမြင်တော့ဘယ်သူမှရဟတ်ရေမဟုတ်ဘူးလူကမြင်းနေလို့ကတော့မလုပ်ဘူး။ဒါပေမဲ့အဲ့လက်ရက်ကုန်းကြေးရွာမှာဖြစ်သွားတာကတော့တော်တော်လေးကိုပေါ့နော်။ထူဆန်းမှုကောင်းတယ်နော်။ထူဆန်းမှုကောင်းတယ်။ဒီပေါ့ချင်းချင်းလေးပြီးတော့ကြောင်းလေးရလဲနော်။ကြောင်းလေးရလဲချင်းချင်းလေးပြီးတော့လဲအဲ့လိုမျိုးပေါ့နော်။ဟိုရန်သူရဲ့နည်းမြေလည်းမဟုတ်ဘူးရန်သူနည်းမြေတအားကိုဟလာအင်အားတွေကတအားများနေရဥပမာ 4K ကော်လိုမျိုးဟလာဥပမာပေါ့နော်မိုးပြဲလိုမျိုးဥပမာတစ်ခုပြောပြတော့ရန်သူတအားများနေတဲ့နေရာဟိုစစ်ပွဲပုံစံနေထားကိုပြောပြအဲ့အဲ့လိုနေရာဆိုလဲထားလိုက်အောင်ဒါကျေးရွာလေးကျေးရွာလေးကမှကြောင်းလေးကြောင်းလေးကမှလေဘက်လေးလည်းညှက်လာဆိုအဲ့ငယ်မှများဟလာပြောမယ်ဆိုရင်ရန်သူကအင်အားတစ်ထောင်လောက်ရှိနေတယ်ဆိုလဲထားလိုက်ပါတော့ဥပမာတစ်ခုပြောပြအဲ့လိုလည်းမဟုတ်ဘူးနောက်ပြပြကျန်အဲ့တော့ညီမတစ်ခါလေးစဉ်းစားလိုက်တဲ့အခါမှာအဲ့ဒီကလေးတွေကိုပေါ့နော်ကြားထဲမှာပေါ့ကစားကန်လောက်သွားတယ်လို့မျိုးလို့စိတ်ထဲမှာခံစားမိတယ်ဒီနိုင်ငံရေးကစားခွက်လို့ပုံစံယူကလေးတွေရဲ့အသက်တွေနဲ့စတဲပြီးတော့ပေါ့နော်ကလေးတွေရဲ့အသက်တွေနဲ့စတဲပြီးတော့ပေါ့နော်လောက်သွားတယ်လို့ပုံစံယူအဲ့တော့နောက်မှောင်များညီမတို့တောင်းပန်ပါတယ်လို့စကားစားဘက်ကလူတွေလည်းဒီကိုအမှန်ဘလူးနဲ့ကြည်ပါအောက်ကိုနော်ကလေးတွေမတက်ကြပါနဲ့နော်ပြီးတော့အပြစ်မဲ့ပြည်သူတွေမဖမ်းကြပါနဲ့နော်အပြစ်မဲ့ပြည်သူတွေတို့ပေါ့နော်တရားသူဖြစ်နေတဲ့သူလက်ရှိတဲ့သူအချင်းချင်းလောက်ကြလေဟုတ်တယ်ပေါ့လားညီမပြောပြချင်တာတနာဖို့ကောင်းတယ်เนาะအဲ့တော့ခါကြအဲ့အားရောနောက်တစ်ခါကျတော့အဲ့လိုပဲเนาะငဇုံမျိုးမှာစာမင်းပြောက်ကြားတစ်ဖွဲ့အောင်မင်းကပြောတယ်ငဇုံမျိုးမှာစာမင်းပြောက်ကြားတစ်ဖွဲ့ဆိုပြီးတော့အဲ UG ဖွဲ့တွေဆိုပြီးတော့အဲမလဲချင်းရွာတဲ့เนาะအိမ်အောင်စုတွေကိုဝင်ပြီးတော့အမွေအထွက်တွေစစ်တာတဲ့စစ်ပြီးတော့ခါကျတော့အဲ့မှာကန်တာတဲ့ကန်လာတဲ့ဘေးတောင်တဲ့ရေလဲချေးရွာတဲ့ရွှေပေါက်ပင်းနဲ့နတ်ကြီးတဲ့ဆက်ပြချင်းနဲ့ပါချင်းနဲ့ညောင်ပေရိုးတဲ့လက်ပံသားတဲ့အဲ့မှာအကုန်လုံးဝင်စစ်တာဝင်စစ်ပြီးအဲ့မှာလည်းဝင်မွေရာတွေရောရှိရအဲ့မှာရှစ်ဦးဖမ်းပြီးနှစ်ဦးတည်တာနော်23ရက်နေ့ကပြီးတော့ခါကြခင်ဦးရွာမှာလည်းစကစတက်တွေဝင်နေတာတဲ့ပြီးတော့တမူးမှာလည်းတိုက်ပွဲဖြစ်နေတာနော် ABS တွေတို့ပါအောင်နော်ပြီးတော့ခါကြတော့အဲ့23ရက်နေ့မှာပဲမော်လူရဲစခန်းမှာအဲ့မှာမော်လူရဲစခန်းမှာပေါ့နော်အင်းတော်မှာအဲ့မှာတိုက်ပွဲဖြစ်တော့ခါကြတော့စကစရဲ့ရဲနှစ်ယောက်တည်တယ်နော်စကိုင်းအင်းတော်ဖားကန့်ပြီးတော့ခါကြတော့ဖားကန့်မှာမိုင်းခွဲတာအရက်သားနှစ်ဦးတည်တယ်နော်တပြက်စီလဲနေတဲ့ဦးလေးကြီးနှစ်ယောက်တည်တယ်လမ်းမှာမဲမိုင်းထောင်ထားတဲ့အတွက်နောက်တစ်ခါတစ်စင်မှာ၉ဦးကြတယ်အဲ့ဒါက PDF တွေလို့ပြောတယ်ဒါပေမဲ့နံပါတ်အစင်ချမပေးရသေးဘူးလေသူကအဲ့တစ်စင်မှာသူကရင်းတစ်စင်လို့ပြောတယ်အဲ့မှာဖြေထားတာ16ရက်နေ့ကကြတာနော်အခင်းဖြစ်တာ16ရက်နေ့ကဖြစ်တာအုတ်ဖို့ကြေးရွာမှာသူကအဲ့ရွာကိုလာတာလာတဲ့ခါမှာအဲ့ဒီရွာမှာသူက
နေမည်မကျွမ်းကျင်မယ်နဲ့အဲ့ရွာတွေဝင်ပြီးတော့သူတို့ခေါင်းဆောင်တချို့အဖွဲ့တွေနဲ့ချိတ်ဆက်ပြီးအဲ့မှာကင်းဆောင်တယ်လို့ပုံစံလာလိုက်တာအဲ့မှာပဲစာကစားတက်တရားဝင်လာပြီးတော့ဟိုပစ်ခတ်မှုမဟုတ်ပဲနဲ့ဒီတိုင်းရုပ်တရက်အငိုက်ဝင်လာတဲ့အခါမှာသူတို့ခံလိုက်ရတာအဲ့မှာ10ဦးသေတယ်နော်ပြောချင်တာပြီးတော့တီဘောမှာရှင်တိမ်မောင်မှုဖြစ်တယ်ရှမ်းမြောက်မူဆယ်လမ်းမှာရှင်တိမ်မောင်မှုဖြစ်တော့အမျိုးသမီး2ဦးသေပြီးတော့4ဦးဒဏ်ရာရတယ်ဂျင်း3ကားပစ်တိုက်တာနော်3ကားပစ်တိုက်တာနော်အဲ့ဒါပြီးတော့ရှမ်းပြည်နယ်မူဆယ်မှာနော်ရှမ်းပြည်နယ်မူဆယ်မှာကောင်မလေးကအသက်20နှစ်အရန်ချိုးတာယောက်ျားလေး4ယောက်ကအိုက်ကားကိုလှုပ်တာလှုပ်ပြီးတော့မရင်ချင်းပြီးတော့မရင်လည်းချက်နေတက်လည်းတက်တယ်ကားလည်းယူတယ်ဘလောက်ကြီးဆက်ဖို့ကောင်းအဲ့လိုလူမျိုးဆိုရင်အဲ့လိုရှမ်းပြည်မြောက်ပိုင်းမှာဖြစ်သွားတာကောင်မလေးကလည်းအလားတိုင်ရင်သားသူပဲနော်အသက်20နှစ်ချိုးလိုက်တဲ့အချိုးနော်ကားကအမေဝိုင်ဂျီယန်ဆိုတဲ့ကားနော်တော်တော်လေးကိုလုံလုံးပါတယ်ဒါကြောင့်မို့အားလုံးကယူဆိုင်ပြီးတော့ရှမ်းပြည်မူဆယ်တရုတ်ပြည်နယ်ဆက်မြန်မာနဲ့တရုတ်နဲ့နယ်ဆက်တွေမှာလဲပြည်သူတွေကယူဆိုင်မယ်နော်ခိုးဆိုလူရိုက်မှုတွေရှိတယ်လူတက်မှုတွေရှိတယ်တိုက်ခတ်မှုတွေရှိတယ်နော်အဲကားခိုးတာတွေရှိတယ်ပတ်စံအိတ်လူတာတွေရှိတယ်ဓာတ်ခုတ်တာတွေရှိတယ်ဓာတ်နဲ့လိုက်ခုတ်တာတွေနော်အဲမူဆယ်တို့တရုတ်ပြည်နယ်ဆက်အခုတရင်နဲ့မှာပါလာညီမဖတ်လိုက်တာရွှေဖြည့်မြေတရင်ဌာနဖတ်လိုက်တာနော်အဲ့တော့အားလုံးကယူဆိုင်ပါနော်အဲ့ဒါလေးလာဖတ်ပြနော်အဲ့ဒါပြီးတော့ခါကြတော့ဒီမဲ့အဲ့ပြီးတော့ခါကြတော့ပြီးတော့ခါကြမိဘကပြောနေတဲ့အတိုင်းဘေးရောက်တဲ့သူတင်ရလဲနော်။အော်အဲ့တော့ဆိုဒါပါပဲနော်။အဲ့ဆိုတော့မော်လူရဲ့စခန်းပေးတာကြီးလည်းပြီးသွားပြီးတော့အဲ့ရှမ်းပြည်မူဆဲပါအားလုံးကယူဆိုင်မယ်နော်။ပြီးတော့မြောင်းမှာလည်းစခန်းသိမ့်ခံရတယ်23ရက်လေးရနော်။အဲ့ဒါညီမပြောပြီးသားဒါပေမဲ့ထပ်ပြောတာမြောင်းမှာစခန်းသိမ့်ခံရတယ်မနက်9နာရီမှာဝင်သိမ့်ခံရတာအဲ့မှာအင်အားအများအပြားနဲ့တရားကျော်နဲ့လာတာနော်။ပြောချင်တာတော့မြောင်မှာလည်းတင်ခံရတယ်အဲ့မြောင်မတင်ခံရတဲ့အော်ကုလာ23ရက်နေ့မှာလည်းခံခိုးတွေတင်ခံရတယ်အဲ့ဒါအပြင်ကိုနောက်တစ်ခါညီမအခုတော့ကလည်းဖတ်ပြတယ်ရေစကြိုးတို့ဘာတို့ညာတို့လည်းဖတ်ပြတယ်အဲ့လိုပဲတောက်လျှောက်တင်ခံရကြည့်ပဲတိလာညီမပြောပြချင်တာဟုတ်ပါတော့လှူတဲ့လူကလှူတာနဲ့ပေတဲ့လူနဲ့ကမမြအောင်ဖြစ်နေညီမတို့တိုင်းနေမှာနော်ဒီပေါ့တချို့ကလည်းပတ်စံလေးပေါ့နော်လှူကြတယ်ဒီတောက်လိုင်းသမားတွေပါတဲ့အတွက်ဒါပေမဲ့အရာမရောက်ဘူးညီမပြောပြချင်တာပြည်သူတွေတည်ရတာဒီတော်လိုင်းအပွဲကိုလုံးရတာလူတွေကရိုးရိုးလေးလုံးရမှာမဟုတ်ဘူးအသက်တည်နဲ့လုံးရတာပေတော့ရင်လည်းပြန်ရှင်လုံးမရတော့နော်ဒါကြောင့်မလို့ညီမပြောပြချင်တာလူအင်အားများဖို့မလို့အရေးချင်းရှိဖို့လိုတယ်နော်ပြီးတော့ကိုလှုပ်တတ်တဲ့သူလှုပ်တာကိစ္စမရှိဘူးမလှုပ်တတ်တဲ့သူလှုပ်လကားပဲနော်ညီမပြောပြီးကွာနော်ပထမတော့ဖေဖော်ဝါရီ2လပိုင်းတော့ကနော်ဖေဖော်ဝါရီ2လပိုင်းတော့အဲ့မှာဟိုကဂုတ်တွေတောင်တက်တယ်ဖေဖော်ဝါရီ2လပိုင်းတော့ကနော်အဲ့မှာသူကလေဒီဆန္ဒပြဖို့တွေတို့ဘာတို့ညာဖို့တအားသဖြင့် तू อ่ะအဲ့လိုမျိုးတွေပေါ့နော်အမြဲတမ်း तू อ่ะအကွက်တွေချပြီးပြောတဲ့ तू อ่ะဆဲလီ तू อ่ะဒါပေမဲ့ဆဲလီ तू อ่ะဆက်ရတယောက်နော်ညီမပြပြချင်တာအဲ့တော့ तू အဲ့လိုတွေတအားပြောအခုဆို तू อ่ะအေးအေးဆေးဆေးပဲ तू อ่ะနော်ညီမပြပြချင်တာမနာလူလို့ပြောတာမဟုတ်ဘူးနော်လူတွေကတချို့ကဒီနိုင်ငံရေးပွဲကြီးကိုမဖြစ်ဖြစ်အောင်ပေါ့နော်ဒီလိုမျိုးမသွေးသွေးတွေမဆူဆူအောင်လုပ်တဲ့သူတွေလည်းရှိတယ်နော်ဒါပေမဲ့ညီမပြောပြချင်တာဒီဟာအမှန်တရားကိုလုပ်နေတဲ့လူတွေအတွက်ကိုညီမအပြစ်ပြောရမှာမဟုတ်ဘူးညီမပြောတချို့လူတွေကရွယ်ချက်ရှိရှိသိတယ်မဟုတ်လားသူတို့လည်းမဟုတ်သူတို့လည်းပြီးအောင်လို့လည်းမလုပ်အခုညီမပြောညီမဖေဖော်ဝါရီလမတိုင်ရင်လည်းညီမအမှန်တရားကြိုက်လို့ပြည်သူတွေကိုကာကွယ်ပေးနေကြလာပြီနော်ဒါပေမဲ့ဟိုတခဏတာမဟုတ်ဘူးနော်အမြဲတမ်းပြောတာပြည်သူတွေကိုလမ်းမရောက်မှာမို့လို့ဒီလိုမျိုးပေါ့နော်တရင်တွေဖတ်ပြတယ်ဘယ်ကိုသွားလဲဘယ်လိုလုပ်ဘယ်လိုလုပ်ဟုတ်တယ်ညီမတို့မြန်မာနိုင်ငံတစ်နိုင်ငံလုံးအတိုင်းအတာဒီဆက်အနာရှင်ကိုမကြိုက်ကြဘူးဘုန်းတော့ခါကြလုံနေကြအဲ့လုံတဲ့ထဲမှာမှလုံတဲ့တဲ့သူကကိစ္စမရှိဘူးမလုံတဲ့တဲ့သူဆိုသေးမယ်ဖမ်းခံရမယ်ဘာမှလည်းမဟုတ်ပဲနဲ့နော်လုံတဲ့ရင်ကိစ္စမရှိဘူးလို့အဲ့လိုအမြဲတမ်းပြောဒါကြောင့်မလို့ဘောမလုံတဲ့ဖက်လုံတဲ့ဖက်နဲ့လုံလို့တေတဲ့သူတွေလည်းဒီနေ့ထိတပုံတပင်ကြီးပဲနော်အဲ့ဝက်လက်မှာတေသွားတဲ့9ယောက်ဆိုလည်းသူတို့မှအသက်လေးမှာ14နှစ်15နှစ်16နှစ်သူ့အမေတွေကတော့တော်လိုင်းနဲ့ပါတယ်ဆိုတော့သူတို့အမေတွေကတော့ဂုဏ်ယူတဲ့သဘောပေါ့နော်ဒါကတော့ညီမပြောပြီးပဲလှုပ်တတ်တဲ့သူလှုပ်တာပြဿနာမရှိဘူးကလေးတွေက15နှစ်16နှစ်နားမလဲဘူးဟောသူတို့အဲ့မှာကြားထဲမှာနေမိနစ်20လေးမှာပဲသူတို့တတ်ခံလာရတယ်ဘယ်သူတတ်တာမှလည်းမသိဘူးနော်အဲ့လိုလေညီမပြောပြချင်တာမလှုပ်တော့လှုပ်တဲ့ဒီလှုပ်တော့ဘာမှစကားစတာမတိုက်လိုက်ရသေးသေးသွားတယ်နော်အဲ့ဒါကိုပြောထို့အနေတိုင်းပဲညီမတို့ဒီပေါ့နော်ဖေဖော်ဝါရီနှစ်လအနေဆိုင်ညီမတို့လူငယ်တွေတေးတာတိုက်တော်လိုင်းလုံရင်းနဲ့တေးသွားတဲ့သူတွေရှိလို့တချို့ငှက်ဖျားဖြစ်လို့တေးတာရှိတယ်တချို့လည်းရင်းနစ်တေးလို့ရှိတာစစ်မတိုက်ရသေးဘူးနော်ဒါညီမပြောပြချင်တာစစ်မတိုက်ရသေးခင်မှာတေးသွားတာလေးပြောပြတချို့ဆိုရင်အဲ့လိုပဲဒီလိုမျိုးတော်လိုင်းတိုက်နေတန်းတဲ့
လေပေါ်ကနေပြုတ်ကြလို့တည်သွားတာလေနော်အရန်တနာဖို့ကောင်းတာစိတ်မကောင်းနော်တချို့ကြလေတဲဝင်ဝင်ပါဝင်တက်တဲ့သူတွေကြလေကောင်းအောင်ကိုချိတ်ဆက်တက်တော့ခါကြအခုချိန်ထိသူတို့ဘာမှမဖြစ်ဘူးနော်အဲ့လိုမျိုးတွေလည်းတွေ့တယ်ဒီနေ့အဲ့တော့ခါကြကိုယ့်ကိုဂရုမစိုက်တဲ့သူတွေကတော့တေးမယ်ညီမပြောပြချင်တာမဟုတ်လဲညီမအလေးတွေလှုပ်တိုင်းလှုပ်မလှုပ်တိုင်းမလှုပ်နဲ့မလှုပ်တိုင်းကိုကဟာလာကိုလှုပ်တက်တဲ့နေရာကနေပါဝင်ဆိုတာဒီလိုမျိုးပေါ့ဥပမာတချို့ဆိုရင်အလုံးလုံးနေတဲ့သူတွေလည်းရှိတယ်ပြပမှာအလုံးတော်လှုပ်တယ်ဆိုရင်ကိုဘကိုပတ်ဆံရပြီဆိုစစ်ပေးရှောင်းနေလှူလို့ရလာကိုကလက်နဲ့ကြီးကင်ပြီးတော့ဒီအားကြီးကိုဝင်တိုင်မှာမဟုတ်ဘူးညီမပြောပြချင်တာလှုပ်တက်တဲ့သူလှုပ်တာပြဿနာမရှိဘူးပြောပြတာမလှုပ်တက်တဲ့သူလှုပ်ရင်တေးမယ်ကိုကတစ်စိတ်တခြားဖွဲ့တွေကအကုန်ဖန်ခံရတာနော်အဲ့လိုမျိုးတွေလည်းမန်လေးထဲမှာတစ်စိတ်ဖန်ခံရလဲအများကြီးပဲမလှုပ်တက်ပဲရှောက်လှုပ်ကြတာနော်ကလေးတွေဆိုတော့နားမလဲမလှုပ်တက်ပဲရှောက်လို့လှုပ်တော့ခါကျစားတွေပြောတာတွေလည်းမပြောတတ်ဘူးနိုင်ငံရေးတဘာဝလည်းနားမလဲပဲနဲ့ခါကျတော့ပြီးတော့ကျတယောက်ဖိရမိရနဲ့အကုန်တားနိုင်သေးမိရနော်မျိုးတော့ဟိုထဲမှာနှိပ်စက်ခံရတာဘာမှလည်းမဟုတ်ဘူးနှိပ်စက်ခံရတာเนาะပြီးတော့ခါကြောင့်သေးရောဒီမှာပြောပြချင်တာเนาะအခုလည်းအားကြောင့်လို့သေးပြီလေကဲစီရီအမေတမားကြီးလည်းဖန်ခံရဘာမှဘယ်သူမှမကာကွယ်ပေးနိုင်ဟုတ်လားမဟုတ်ဘူးလားဒီမှာပြောပြလာမလို့စီရီအမေလှုပ်ပြီဆိုရင်လည်းအဲ့လိုပေါ့ကိုနိုင်ပြီးတော့လွတ်မြောက်မထင်တဲ့နေရာကိုပြေးနိုင်တယ်ဆိုရင်ဒီမှာပြောပြချင်တာကိစ္စမရှိဘူးမပြေးနိုင်ဘူးဆိုလို့ကတော့သိတဲ့အတိုင်းပဲဖန်ခံရမယ်သေးမယ်เนาะဒါကြောင့်မလို့ဟိုကောင်လေးတွေနေရာလဲဆက်ဆက်လာချင်းဖန်ခံလိုက်ရတာလေရဲညီကိုဟိုဟာပါတော့တာယာလင်းနဲ့တားရလင်းနဲ့ဘယ်သူနဲ့လည်းမတူကွာညီကိုသူတို့နှစ်ယောက်ကဆက်ဆက်လာတယ်ဖေဖော်ရဲ့အာနာသိန်းတော့သူတို့ကဒီဆက်အာနာရှင်လို့မရှိဘူးဆိုပြီးသူတို့ Facebook မှာရေးလိုက်တာလေခုနှစ်နှစ်လောက်တက်ကခုနှစ်နှစ်သူတို့ကအဲ့လိုရေးတာရေးပြီးတော့သူတို့ကဒီပေါ့နော်အာနိုင်ဒီအမေစုကိုဖမ်းတာတမရာကြီးကိုလည်းပြန်လွတ်ပေးပေါ့နော်အဲ့လိုတွေလည်းပြောပြီးတော့လေသူတို့ဆက်အာနာရှင်လို့မရှိဘူးဘာညာဆိုပြီးသူတို့ကအဲ့လို Facebook တွေမှာရေးလိုက်တာရေးလိုက်တော့ခါကျမကြောက်သူတို့လာဖမ်းသွားပြီးတော့သူတို့ကိုဖမ်းသွားပြီးတော့ခါကျတော့အဲ့ညီကိုနှစ်ယောက်ကိုထောင်တနစ်စီဆိုချလိုက်တာနိုင်ငံတော်အကြီးအကျယ်ဖျက်မှုဆိုတနစ်စီချပြီးတော့အဲ့တနစ်ပြည့်သွားတော့ခါကျသူတို့ပြန်လွတ်လိုက်ပြန်လွတ်လိုက်ပြီးနောက်ထပ်ပြန်ဖမ်းတော့တာအဲ့တသိမ့်ထောင်မှာ၃နှစ်စီထပ်ချပြီးတော့မိဘရင်းနဲ့လည်းဆက်သွယ်နေရနှိမ့်လည်းနှိမ့်ချက်ခံထားလာခုတောင်မှပေးပလားမသိဘူးเนาะညီမပြောပြချင်သူ့မိဘတွေကဟိုမရဘူးလို့ပြောတယ်လေเนาะဆက်သွယ်မရဘူးလေပြောပြချင်တာအဲ့လိုမျိုးเนาะအဲ့တော့ကြလုတ်တိုက်ရင်တော့ကိစ္စမရှိဘူးမလုတ်တိုက်ရင်ပေးမှာအဲ့ဒါကိုပြောတာညီမပြောပြချင်တာเนาะညီမတို့လည်းအမှန်တရားကြိုက်တယ်ဒါပေမဲ့ညီမတို့လည်းပြောပြီးပဲဟလာကိုလုံနိုင်တဲ့နေရာလေးရပဲလုံနိုင်တာလေမလုံနိုင်တဲ့နေရာကြီးကိုကတော့လည်းမလို့သေးမှာပေါ့သေးလိုက်ရင်ကိုလည်းဘာမှမလုပ်လိုက်ရအောင်ပြည်သူတွေလည်းမကယ်လိုက်ရအောင်ဟလာဥပမာတစ်ခုပြောပြကိုဘကိုလေးဒီလိုလေးအလုံးလုံးနေရင်တလန်းနဲ့ကိုစစ်ပေးဆောင်ပြည်သူတွေကိုကူညီတာတို့ဘာလို့ကကိုအနေနဲ့ဒါဟိုပြောပြလေအဆင်ပြေသေးတယ်ကိုကမလုပ်တတ်ဘဲနဲ့ရှာရှည်ပြီးတော့ဒါပါတော့ဥပမာတစ်ခုအာတလားအဲ့လိုမျိုးတိုက်ပွဲတွေဘာတွေထဲမှာကိုကဥပမာမလုပ်တတ်ဘဲနဲ့သွားလုပ်လိုက်တယ်ဆိုရင်ဘာမှမလုပ်လိုက်ရတဲ့သေသွားပြီနော်ဘာမှလည်းမကူညီလိုက်ရအောင်အဲ့လိုမျိုးဆိုရင်လေမကြိုက်ဘူးအဲ့လိုမျိုးညီမအစိတ်ကကြအဲ့လိုမျိုးမကြိုက်ဘူးเนาะပြောပြချင်တာအဲ့ဒါကြောင့်မလို့လုံတတ်ရင်လုံမလုံတတ်ရင်မလုံနဲ့เนาะဒါပဲညီမပြောပြချင်တာနိုင်ငံရေးလေအဲ့တိုင်းပဲညီမတို့ပြည်သူတွေအသက်16နှစ်19နှစ်16နှစ်အခုတက်လာတဲ့သူတွေအကုန်လုံးဘာမှနိုင်ငံရေးကြောင့်ဘာမှမသိဘူးเนาะတချို့ဆိုရင်အမေစုဘာညာဖမ်းသွားတည်ရဆရာနာရှင်မကောင်းတည်ရဒါပဲတည်တယ်ဟုတ်တယ်မလားကြံတဲ့ဟာတွေအလိမ်ညာကောက်ချစ်ဘလို့လုတ်တယ်သူတို့ကဘလို့နီးတယ်ဘလို့တွေဆိုတာမသိဘူးမလားဘာမှမသိဘူးညီမပြောပြမသိတော့ဘာလဲဆိုတော့အော်ဒီတော်လိုင်းရေးဆိုတဲ့အရာကြီးရောဒီလိုမျိုးဖြစ်နေတဲ့အရာကြီးอ่ะပေါ့ပြောမယ်ဆိုရင်တော့ကွာဒီအများကြီးပဲပြောမယ်ဆိုရင်เนาะမရောနားမလဲအများကြီးပဲအခုဆရာနာတိန်တာဆိုညီမပြောပြီးပဲညီမတော့နိုင်ငံရေးတမမဟုတ်ဘူးဒါပေမဲ့ညီမစာရီဖတ်နေလို့ညီမတည်င်းနေရောနားထောင်လို့ခုအာနာတိန်တာကိုအမေစုတိတယ်เนาะညီမပြောပြချင်တာအမေစုလည်းရိမ့်မိတယ်တခြားလူတွေလည်းရိမ့်မိတယ်ဘာကန်လွတ်တော်အမတ်ဟိုလွတ်တော်အမတ်ကိုဘယ်သူပါလဲအဲ့ကိုအောင်မင်းဟဲ့เนาะညီမတော်အိုက်ကိုအောင်မင်းကိုသဘောကျတယ်လို့ပြောတယ်။ရောကျဆိုတာဒီလိုကဟိုသူ့ရဲ့ဖြေပုံပါညာတွေကိုသဘောကျတယ်လို့ပြောတာ။သူကအေးဆေးဆေးပဲလေသူ့ပုံက။အဲ့တော့အိုက်ကိုအောင်မင်းဟိလက်သေးတယ်။ထို့နေတိုင်းလေညီမတို့ကရင်ပြည်နယ်ကဦးလေးကြီးလေဟိုဟိုဗာလဲသတင်းပြောတော့ခါကြတော့ကရင်ပြည်နယ်ကကွာဘယ်သူပါလဲအဲ့ဒါခေါင်းဆောင်ညီမနိုင်မေမေးနေလို့အိုက်ခေါင်းဆောင်ကဆိုသတင်းပြောရင်လည်းသူဗာပြောလဲဆိုတော့အော်ကျွန်တော်တို့ကပြောတယ်တတိဆရာနာရှင်ဟာခင်ဗျားတော့အာနာတော့အဲ့လိုမသိနေပါညာအဲ့လိုတရင်ပြောနေတယ်ပေါ့နော်အဲ့လိုလေးပါပါသွားရှိတယ်အဲ့တော့အဲ့ဒီခေါင်းဆောင်တွေလည်းသိတယ်နော်မသိတော့မရှိဘူးသူတို့လည်းနိုင်ငံရေးတမတကယ်ကိုအကြီးစားကြီးတွေဟိုကမသိရရှိပါမလားပြီးတော့လည်းညီမဒီဖေဖော်ဝါရီ၂လပိုင်းမှာမသိခင်ကတည်းကတရင်နေတဲ့ကိုဖတ်လိုက်ကြတယ်တရင်သာရှင်းနေပွဲမှာလေဒီစကားစားဘက်ကဘယ်သူကလည်းမသိဘူးကွာပြောတာသူကဘယ်လိုပြောလဲဆိုတော့ဒါကတော့ကျွန်တော်တို့ကအာနာကတော့ကျွန်တော်တို့တိမ့်နေလဲတိမ့်တော်မှာပဲအေးအဲ့လိုပုံစံလေးအရေးမွားလေးအစောကလေးပါနေတာသိတယ်မို့လားအေးအိုက်ကလေးကအမှန်ညီမတို့ပြည်သူတွေကတချို့လူတွေကမသိကြဘူးလေဒါပေမဲ့
ရေပေါ့နော်နိုင်ငံရေးသမားတို့ဒီလိုမျိုးတော်လိုင်းရေးစိတ်သက်ရှိနေတဲ့သူတွေအဖွဲ့အစည်းတွေတို့ဘာတွေကတော့ရိမ့်မိတယ်ဒီကောင်တွေကတော့ဒီလိုလုပ်တော့မယ်ဆိုတော့တော့ရိမ့်မိတယ်ဒါကတော့တကယ်ပြောတာဒါပေမဲ့မရိမ့်မိတဲ့သူတွေကမရိမ့်မိဘူးထို့အနေနဲ့နိုင်ငံရေးသဘာဝလုပ်နေတဲ့သူတွေကတော့တိတယ်သူတို့ဒီလိုဖြစ်လာမယ်ဆိုတော့တိပြီးတော့ချို့ဆိုချိုးတိပြစင်ပြစင်ထားတာရှိတယ်နော်အမေစုဆိုရင်နှစ်လကတည်းကြိုးပေးထားလေနော်အမေစုလည်းမသိမရှိဘူးအမေစုလည်းဒီလောက်ပြဿနာကြီးဖြစ်နေမှာတော့နော်နေနေတော့သူလည်းခေါင်းဆောင်ပဲသိမှာပဲเนาะဒါပေမဲ့သူကတော့ပြောတယ်လေစင်ဟူကနေပြီးတော့ကောင်းလေးတယောက်ကမေးတာလေဟိုဒီလိုမျိုးအာနာသိမ့်မှုတွေရဲ့ဆက်အာနာရှင်အားတဲ့အာနာပေါ့เนาะနောက်တစ်ချိန်မှာဒီလိုသိမ့်လိုက်မယ်ဆိုရင်တဲ့ဟိုမေးစုနေနေဘယ်လိုလဲဆိုကြမေးစုကဘယ်လိုပြောလို့ဆိုတော့သူကပေါ့เนาะသူပြောတဲ့ပုံစံလေးကဒီလိုမျိုးသိမ့်လိုက်တဲ့သူတွေကတော့တဲ့သိမ့်တဲ့သူတွေတောင်းဝင်ယူရမှာပဲတဲ့เนาะအဲ့လိုပြောတာပြီးတော့ခါကျပြောသေးတဲ့တစ်ခုကဘယ်လိုလဲပါလဲအဲ့ဒါဘယ်လိုပြောအောင်ဆိုတော့သူ့အနေနဲ့ပေါ့เนาะဟိုသိမ့်လိုက်လဲဘလို့မှမနေဘူးဆိုတဲ့ပုံစံမျိုးသူတို့ကတော့ပေါ့ကွာမှန်နေတဲ့သူဆိုတော့အမေစုကသိတယ်မလားအမေစုကပုံစံပေါ့ကွာဟိုတိတ်လိုက်ရဲ့ပေါ့ကွာသူ့ပုံစံဘလို့တော့ဆိုတော့သိတယ်မလားဟိုဘာမှမဖြစ်ဘူးပေါ့နော်ဘာလို့ဆိုကိုမှန်တာလောက်နေရဆိုရင်ဘာမှမဖြစ်ဘူးဆိုတဲ့ပုံစံလိုမျိုးသိတယ်မလားသူ့အနေနဲ့မကြောက်ဘူးပေါ့ကွာအဲ့လိုမျိုးပုံစံမျိုးသူဖြေတဲ့ပုံစံလေးကအဲ့မှာဗီဒီယိုဖိုင်တိတိလေးတက်လာတယ်နော်တိတိလေးတက်လာညီမတော်တင်ထားသေးတယ်ဒါပေမဲ့ညီမထင်မှာတင်ထားမဟုတ်ညီမဖေးပုံမှာတင်ထားတာနော်အပိုင်းတူလေးတက်လာတာအိုက်စင်ဘူးနိုင်ငံကောင်လေးကမေးတာထာမတထမေးတာเนาะသူကတော့မဟာတဲ့သူ့အဲ့လိုမေးရလားတဲ့အဲ့ဒါတော့အာနာသိမ့်တဲ့သူတွေကိုဩအာနာသိမ့်တဲ့သူတွေကိုသူကမေးရမှာတဲ့เนาะအဲ့လိုလေးပြောတာလားเนาะသူတို့တောင်းယူရမယ်ပေါ့เนาะအဲ့လိုမျိုးလေးပြောတာလားညီမပြောပြချင်တာသိတယ်เนาะတချို့လူတွေနိုင်ငံရေးလုပ်နေတဲ့သူတွေကတော့သိရဲ့အဲ့တော့ညီမတို့ပြည်သူတွေကမသိတာเนาะပြည်သူတွေကမသိရောချိုးတိပြစင်မှုမရှိဘူးเนาะချိုးတိပြစင်မှုရှိတဲ့သူတွေကတော့သိတဲ့အတိုင်းပဲเนาะအဲ့ဒါအကြောင်းပြောတာအဲ့တော့ခါကျညီမပြောပြချင်တာတော့ဒီဟာကိုဘာလို့ဒီလိုမျိုးပြောရလဲဆိုတော့ဘယ်အကြောင်းဆိုညီမတို့ပြည်သူတွေကကြိုတင်ပြစင်မှုမရှိလို့ခံရတာကြည့်ပဲเนาะနိုင်ငံတွေနိုင်ငံတွေလိုက်ကြည့်လိုက်ပါကွာသူတို့တိုက်ပွဲဖြစ်ပြီဆိုရင်ဘုံခုချင်းချရတာနဲ့သူတို့မှာဟိုကတဖက်နိုင်ငံပြေးရလွယ်တယ်ပြောပါဒါပေမဲ့ညီမတို့နိုင်ငံရဲ့အတိုင်းအတာကြတော့အဲ့လိုပုံတော့တဖက်နိုင်ငံကလည်းကိုယ်ညီလေးနဲ့နည်းနည်းပပပဲပြန်ပို့တာများတယ်เนาะပြောပြချင်တာအဲ့ဒါကြောင့်မို့ကိုယ့်ရဲ့နိုင်ငံကလည်းဟိုအမြဲတမ်းစစ်အမြဲတမ်းဖြစ်နေအောင်ဆိုတော့လေတိုင်းပြည်ကပြည်သူလူထုတွေတည်တော့ခါကြတော့တိုင်းပြည်ကတနည်းတစ်ခြားစုပ်ပြက်တန်းလာပဲเนาะအဲ့တော့ခါကြမင်းများလည်းဒီကိစ္စကြီးပြီးမှာပဲမပြီးရင်လည်းပြည်သူတွေလူငယ်တွေတည်မကောင်းဘူးပေါ့เนาะကိုကတော့မင်းများဆက်ကြအရင်တော့လိုပဲမင်းများပြီးစီချင်းနေเนาะစိတ်မချမ်းသာဘူးเนาะထောင်ထဲမှာလည်းတည်လိုက်တဲ့အသေးเนาะစိတ်မချမ်းသာအဲ့တော့ဒါပါပဲအားလုံးဂရုစိုက်ပါလို့ပဲပြောချင်ပါတယ်เนาะတခြားနေရာတွေကတော့တိုက်ပွဲတွေဖြစ်လာတော့တည်တယ်မိုးပြဲတွေဖြစ်လာလဲတည်တယ်တခြားနေရာတွေမှာဒါပေမဲ့အဲ့ဒါတွေကတော့ညီမမပြောတော့ဘူးဘာလို့လဲဆိုတော့ညီမအဲ့ဒါဒီတိုင်းလေးပဲမြင်လိုက်တာเนาะအခုဒီကပြောတာအဲ့ဒါဟိုပေါ့ပြည်သူ့အနေနဲ့ဂယူဆိုင်เนาะမန်းလေးရဲ့လည်းတည်တယ်ဟိုနောက်ွယ်ဒီနောက်ွယ်တွေကွဲနေတာတည်တယ်မလားဟိုမန်းစီပင်ကွဲလိုက်ဟိုကွဲလိုက်နေအဲ့ဒါတွေလည်းတည်ရဲ့အဲ့ဒါလည်းတိတ်မပြောတော့ဘူးအဲ့ဒါပေါ့เนาะတို့တင်းလေးတွေမှာလည်းပါနာအခုပြောချင်တာတော့ပြည်သူလူထုအနေနဲ့ဂယူဆိုင်ပါเนาะကိုတော့လာမြောင်မှာလည်းအခုပြေးနေရလေမြောင်မှာပြေးတာညီမပြောပြီးပဲမြောင်မှာသူတို့တစ်စက္ကန့်တိမ့်ပြီးတော့ပြီးတော့မကြဘူးတိုက်ပွဲတွေကလည်းဖြစ်တော့ခါကြတော့ရွာတဲ့ကလူတွေကကြောက်တော့ပြေးကြတာလေဟုတ်တယ်မလားသူတို့နှိပ်စက္ကန့်မှာကြောက်လို့ညာအိမ်မိကိုပြေးကြတာနော်ရင်းမာပင်တို့နော်ပြီးတော့ KIA PDF တွေနဲ့အဲ့လိုမျိုးဟိုဟာမှာလည်းလေတိုက်ပွဲတွေဖြစ်တယ်လေသူတို့အဲ့မှာမော်လူးဘက်မှာနော်အင်းတော်တို့နော်ထိကြိုက်မှလည်းဖြစ်တယ်အဲ့တော့ခါကြအားလုံးကယူဆိုင်ပါလို့ပဲပြောချင်ပါတယ်เนาะပြီးတော့လည်းတီဘောရှမ်းပြည်မြောက်ပိုင်းတို့တီဘောတို့မှာဆိုရင်ဟိုး2025ဟိုး2015ခုနှစ်တုန်းကစကားစနဲ့တိုက်ပွဲတွေပေါ့เนาะနည်းနည်းရက်ဆဲပြီးတော့လောက်ခါကြသူကလမ်းတွေမှာမိုင်းထောင်တာရှိတယ်မိုင်းထောင်တော့အဲ့ဘက်မှာလည်းပြည်သူလူထုတွေကလက်ဖက်ချန်နေတို့ဘာတွေတို့ကိုเนาะခုထိမတွားရဲဘူးเนาะအကုန်လုံးဘုံကွဲတာတိလာအဲ့လိုလက်နဲ့ကျွန်းချန်နေရှိတာလေမကောင်းဘူးဒါကြောင့်မလို့တိုင်းပြည်ကလေဒီလိုမျိုးပုံတော့အမြန်ပြီးတော့မှမပြီးရင်ပြည်သူလူထုတွေကလည်းကြာတော့လဲတည်ရမလားဒီစစ်တမ်းတွေခံနေရတာများတော့ခါကြောင့်တိုင်းပြည်ကမတိုးတက်ဘူးရှေ့ရောက်မဲ့ဟာမရောက်တော့နော်မြန်မြန်ပြီးမှာပဲဒါကြီးလဲညီမလည်းဟိုကိုယ့်ရဲ့တိုင်းပြည်လေသူများရဲ့လူမျိုးလေးအဆင်ပြေစေခြင်းလေတိလားနော်ဒီတစ်ခါလေးမြန်မြန်ပြေပါသေးလို့ပဲဆုတောင်းပါလေကွာအားလုံးလည်းတန်းတို့ညီတို့ရနော်အခုကြနိုင်ရတကားကလည်းအခုချိန်ဒီမကူညီသေးဘူးကုလသမဂ္ဂတို့ပါဆိုတော့ညီမပြောပြီးပဲသူတို့ကဒီလိုဝင်တာပေါ်တော့ ICT ကိစ္စကိုအဓိကနံပါတ်1အဲ့ဒါအဓိကเนาะအဲ့ဟာအဓိကနံပါတ်1ကအဲ့ဒါပြီးသွားပြန်တယ်ညီမတို့နိုင်ငံထဲပြည်သူတွေဘယ်လောက်နှိပ်စက်ခံနှိပ်စက်ခံသူတို့ကဒီလိုပဲထားထားမှာဟာသူတို့ဟိုဟိုဟိုတောင်မှဖြစ်သေးလို့ခံရတာပဲသူတို့လည်းခံရမှာပဲဆိုတော့ကြည်နေအောင်မှာဒါတော့မဟုတ်လေဒီနေ့ပြည်မကူညီသေးဘူးเนาะအခုဘယ်လောက်ရှိရောနှစ်နှစ်ပြည့်အောင်မယ်အခုပြောပြချင်တာဘာမှမကူညီသေးဘူးเนาะပြောချင်တာကတော့ဟိုပတ်စံငွေမကူချင်နေပါအခုကဲဆေးကူတာတို့တခြားစစ်ပေးဆောင်ပြည်သူတွေတို့ဘာတွေတို့ပြီးတော့လည်းတခြားနိုင်ငံတွေဆိုတော့လည်းအခုထိုင်းနိုင်ငံပြည်သူတွေကို
ကူညီထားတယ်လေညီမတို့ကရင်ပြည်နယ်ဘက်ကတော့တချို့စီးပွားရေးဓမ္မရေးဆိုထိုင်းနိုင်ငံဘက်ကကူညီတာဒါတောင်မှညီမပြောကူညီတယ်ဆိုတာသူတို့တောင်မှဒုက္ခသည်စခန်းမှာပဲထားထားပေးနိုင်တာဟုတ်တယ်မလားအများကြီးသူတို့လုံမပေးနိုင်ဘူးဒီလိုသတ်မှတ်ထားတဲ့ area မှာပဲနေရမှာပဲလေပြောချင်တာဒါပေမဲ့တချို့လူတွေကြတော့လေအဲ့လိုပြောတတိယနိုင်ငံလို့ဘာလို့တော့ရတယ်ဆိုတဲ့နိုင်ငံကလေအဲ့ဒါကလည်းညီမပြောပြီးပဲအကုန်လုံးတော့မခေါ်နိုင်ဘူးတန်းစီပြီးစာတင်ရတာလေပြီးတော့သူတို့သတ်မှတ်ထားတဲ့အရေးချင်းတွေပြည့်မီတဲ့လူကသူတို့ခေါ်မှာမဟုတ်ရင်သူတို့မခေါ်ဘူးတကယ်ပြောတာအဲ့ဒါညီမပြောဟုတ်လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကနေစစ်ဘေးရှောင်ပြီးတော့ပြေးလာခဲ့တဲ့တချို့ပြည်သူတွေတိုင်းရင်းသားတွေဒါမှဒါမှတတိယနိုင်ငံတော့မတော်နိုင်သေးဘူးတချို့လူတွေရှိတယ်ဒီနေ့အတွင်းနဲ့တည်းနော်တောင်းနိုင်တဲ့သူတွေကတော့အခုလို့ပေါ့ဥမာဦးမင်းကိုနိုင်လို့လို့တပါကျေတဲ့သူတွေတို့နောက်ကညီမတို့အခုပေါ့နော်တခြားပေါ့နိုင်ငံရေးတက်ကြွလှုပ်ရှားပြီးတော့တကယ်ကိုပေါ့အရေးပါအရာရောက်ပြီးနာမည်ထွက်နေတဲ့သူတွေအဲ့လိုလူတွေတို့နောက်ကပေါ့နော်ဒီလိုမျိုးဆက်လူတွေသူကလည်းသူဆက်နွယ်ချိတ်နွယ်မိတဲ့သူတွေကတော့အဲ့လိုမျိုးဩစတေးလျနိုင်ငံလို့ဘာလို့ညာလို့အဲ့လိုကူညီပေးတာမှာအခုမှဘာမှမကျင်းနဲ့ကွာအခုမော်ဒယ်ဟန်လေးတောင်မှအခုကမြင်ဘူးလားအခုချိန်ထိဘယ်နိုင်ငံမှကောင်းကောင်းလာမခေါ်သေးဘူးဟုတ်လားမဟုတ်ဘူးလားညီမပြောပြချင်တာဥမာသူ့ဆိုရင်ဥမာဒီလိုပြဿနာဖြစ်သွားပြီဆိုရင်ဥမာဒါကတော့ဩစတေးလျနိုင်ငံအဖြစ်ဖြစ်ဒါမှမဟုတ်တနိုင်ငံအဖြစ်ဖြစ်ခေါ်ထားတာတော့ဘာလို့ညာလို့အဲ့လိုမျိုးလှုပ်ထားတယ်ဆိုတော့ဒါသူနည်းနည်းမစိုးဘူးလို့ပြောဒါပေမဲ့အခုဆိုသူကြည့်လိုက်အတိုင်းမှာပဲသူလောတဲ့သူပိတ်မိနေသေးရလေကောင်းကောင်းကာကွယ်စောင့်ရှောက်မှုကောင်းကောင်းပဲရသေးတယ်ဟုတ်တယ်မလားညီမပြောပြချင်တာဒါပေမဲ့ဟိုပေါ့နော်နိုင်ငံရပြီတကယ်ချိတ်ဆက်မှုတွေနဲ့ကြကြနနအဲ့လိုမျိုးလှုပ်သွားတဲ့သူတွေအတွက်ကတော့ခေါ်ထားနိုင်တယ်အဲ့ဒါတော့တပြုံလုံးကြီးတော့ဘယ်သူမှခေါ်မထားနိုင်ဘူးဟုတ်လားမဟုတ်လားညီမပြောပြချင်တာအဲ့ဒါကိုပြောတာနော်အဲ့ဒါကိုပြောတာအဲ့ဒါကြောင့်လို့ဘေးရပဲဖြစ်လှုပ်တော့မယ်ဆိုကိုယ့်ဟာကိုယ်တည်ချာစဉ်းစားပြီးလှုပ်တဲ့နဲ့ကိုယ့်ဟာကိုယ်တည်ချာအစီအစဉ်ပဲဒါကြောင့်မလို့ပေါ့ကိုအောင်မင်းလို့ဘယ်လိုပြောလဲဆိုဖားကန့်လို့တော့ကိုအောင်မင်းကဘယ်လိုပြောလဲဆိုကျွန်တော်ရဲ့အိမ်ကချိတ်ပိတ်ခံလိုက်ရတာလေနော်ကျွန်တော်အိမ်ကချိတ်ပိတ်ခံလိုက်ရတယ်ပြဿနာမရှိဘူးသူ့မှာတာသမီးလည်းမရှိဘူးကိုအောင်မင်းကတာသမီးလည်းမရှိဘူးညီမသိတာတာသမီးလည်းမရှိဘူးမိမတောင်သိဘူးနော်မိမရှိလားမရှိလားညီမမသိညီမပြောပြချင်တာသူဆိုရင်သူ့ရဲ့အဖေနဲ့အမေနဲ့ကအစိုးရကစေကူတောင်မှုခံယူထားစေကူတောင်မှုလုပ်နေတဲ့အတွက်အဝေးမှာရနေတဲ့အတွက်ရုပ်တရက်အဲ့လိုမျိုးမအေဒီလက်လာဖမ်းတာပြုတာမရှိဘူးလေညီမပြောပြချင်တာသဘောပေါက်လားနားလည်လားနော်တခါတည်းသူကိုယ်တိုင်ရရှောင်းပြီးတာပဲနော်သူ့လောင်ဖမ်းမခံရအောင်ဟုတ်လားညီမပြောပြချင်တာနော်ပြီးတော့သူတခြားဖွဲ့နေလည်းမယုံသူကလည်း KIA အောက်မှာပဲနော်ညီမပြောပြချင်တာအုံကောင်းနေနော်အေးနော်ပြောပြချင်တာအုံကောင်းနေဆိုတာကိုယ့်ကိုကြည့်တတ်တယ်ညီမပြောပြချင်တာဒါပေမဲ့တချို့ပြည်သူတွေတေးတာကိုညီမအုံမကောင်းလို့ပြောတာမဟုတ်ဘူးနော်ကိုဂယူဆိုင်စေချင်တာတေးလားဂယူဆိုင်စေချင်တာလှုပ်တဲ့ရင်လှုပ်မလှုပ်တဲ့ရင်မလှုပ်နဲ့အဲ့လိုမျိုးဒါပေမဲ့ညီမပြောပြီးပဲအခက်ခဲတွေဘလောက်ပဲဖြစ်ဖြစ်ပေါ့နော်ဒီတက်ရင်တက်ဖွဲ့တွေကပေါ့ဟိုကြက်ကြက်ခံနိုင်ပြီးစူးစီးမှုအားကောင်းသွားတဲ့သူကတော့ဟိုတက်ဖွဲ့တက်ဖွဲ့လို့ရပြီးတော့နေရာလေးတစ်ခုရသွားမှာပဲအခုဘိုးချုပ်ထုံမြတ်ခိုင်းတို့ပေါ့နော်တခြားအဖွဲ့အစည်းတွေလို့ပေါ့မဘိုးချုပ်ထုံမြတ်ခိုင်းတို့ဆို2009ခုနှစ်လောက်ကနေဆိုရင်အခုဒီနှစ်ဆိုရင်ဘိုးချုပ်ထုံမြတ်ခိုင်းတို့ဖွဲ့စည်းထားတာ13နှစ်ထဲမှာရောက်သွားပြီညီမသိသလားနော်13နှစ်ထဲကိုရောက်သွားပြီသူတို့ဆိုရင်နော်13နှစ်ထဲကိုရောက်သွားပြီဆိုစလှုပ်ရှားလာတဲ့အချိန်ကနေစပြီးတော့အခုချိန်ဒီကိုဘယ်အဖွဲ့အစည်းဘာကူညီမှမပါဘူးသူတို့လည်းဒီလိုပဲစကားဆက်နဲ့တိုက်လိုက်ဒါပေမဲ့သူတို့တုံကတော့တခုလိုရှိတာပေါ့ကွာသူတို့တိုက်တုံကတော့တိုက်ပွဲလေးတွေပေါ်တာရှိတယ်အ2019မှာအကြီးအကျယ်ဖြစ်လိုက်တာပဲလေနော်2019မှာအကြီးအကျယ်ဖြစ်တာပဲအဲ့လိုပဲဖြစ်ရင်လည်းပဲဘာဖြစ်သွားတော့ဆိုတော့တရင်တဖွဲ့စုစည်းမှုအားကောင်းသွားပြီးတော့ဒါပေမဲ့ပေါ့နော်ဗိုလ်ချုပ်ထုံးမြတ်ခိုင်ကတော့အခုလိုမျိုးပေါ့ဥပဝီချမ်းဘက်ကဟိုဟာလက်နက်တွေပါတယ်ပေါ့နော်သူတို့က25ယောက်ထဲနဲ့ဖွဲ့စည်းလိုက်တာနေပြီးတော့ညီမသိသလောက်ပြောပြတာနော်ညီမပြောရတယ်ဒီမှာအမားတွေပါရင်လည်းခွင့်လို့25ယောက်ကနေပြီးဖွဲ့စည်းလိုက်ပြီးတော့အဲ့ဒီ25ယောက်ကိုလက်နက်တွေချပေးတယ်တဲ့အလက်တရားတဲ့နော်ဗိုလ်ချုပ်ထုံးမြတ်ခိုင်မိန်ကောမှာတစ်ခါညီမကြည့်လိုက်တာအလက်တရားပေးလိုက်တာအဲ့ကနေစပြီးတော့သူတို့ကလူတစ်ဖြည်းဖြည်းနဲ့စူးစီးပြီးတော့တစ်ဖြည်းဖြည်းတစ်ဖြည်းနဲ့ပေါ့နော်အဲ့လိုပဲတိုက်ပွဲတွေလုံလိုက်နဲ့ဘာဖြစ်သွားတော့ဆိုတော့သူတို့လည်းအခုတက်အင်အားတစ်ခုရောက်ပါတယ်အေးအဲ့လိုမျိုးပေါ့နော်စစနနလုံနိုင်တဲ့သူဟလာဒီလိုမျိုးအားလုံးတစ်ဖွဲ့အစည်းလုံးကလည်းကြိုးကြိုးစားစားလုံနိုင်တော့အဖွဲ့အစည်းတစ်ခုရဲ့လို့စုပေါင်းမိသွားတာအဲ့လိုပဲညီမတို့အခုပြည်သူတွေဆိုလဲညီမဖြစ်စေချင်တာကိုကအဲ့လိုမျိုးပေါ့နော်ဟိုမစုစည်းနိုင်ဘူးဟလာမလုံနိုင်ဘူးဆိုရင်ပေးမယ်ဟလာတကယ်လို့စုစည်းနိုင်တဲ့သူကြိုးစားတဲ့သူအဖွဲ့အစည်းသူကသူစစနနစီကံတကြလိုက်လာတဲ့သူကတော့အချိန်တိုင်းတော့တရက်တစ်ဖွဲ့ကောင်းကောင်းစုစည်းမှုအားတစ်ခုကတော့တကြပေါက်ရမှာအဲ့ဒါကိုတော့ညီမပြောနိုင်ကျန်တဲ့စကားစနဲ့တိုက်တာနိုင်လားရှုံလားတော့ညီမမပြောပြတတ်ဘူးအဲ့လိုမျိုးပေါ့နော်တကြလားလောက်တဲ့သူကတော့ဖွဲ့စည်းမှုတစ်ခုရဲ့လို့တီထောင်လို့ရသွားမှာပဲဘယ်ဖွဲ့စည်းမဆိုအဲဟိုရှုံးရင်လည်းရှုံးမယ်ကွာတချို့ဖွဲ့တွေကတေးရင်လည်းတေးမယ်ဟုတ်တယ်မလားဖွဲ့တွေစုစုဖြတ်ခံတာတွေရှိတယ်လေဟုတ်တယ်မလားညီမပြောပြချင်တာအဲ့ဒါကြောင့်မလို့ကိုလှုပ်ဆောင်မှုတွေမှန်ကန်ကောင်းကောင်းမွန်မွန်စုစည်းနိုင်ရမယ်အဲ့လိုမျိုးပေါ့နော်ကြွကြွဆဆလုံနိုင်တဲ့သူတကုတ်တကယ်အဲ့လိုပေါ့နော်အဲ့လိုမျိုးစဆနာလုံနိုင်လို့ကတော့တရင်တဖွဲ့တွေစုစည်းမယ့်အဖွဲ့တွေကတော့ရှိသွားမှာတေးရမလား
အဲ့လိုမျိုးအင်အားနည်းတဲ့သူတွေဆိုရင်အားလုံးစုစည်းပြလိုက်သိတယ်မို့လားအဲ့လိုမျိုးတားကြီးလည်းမစုစည်းနဲ့အဲ့လိုဖြန့်ကျက်ထားမှာလေသိတယ်မို့လားဒါပေမဲ့ကို့အဖွဲ့တွေကတော့ချိတ်ဆက်မှုရှိရမှာညီမပြောပြချင်တာညီမလည်းတိုက်နေတဲ့သူတော့မဟုတ်ပေါ့ဒါပေမဲ့ညီမဖာညီမသူများတွေဖာလေးတွေကိုလေ့လာသလားပြောပြတာနော်အဲ့လိုမျိုးအဖွဲ့နည်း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 လေးကိုကွဲတာသူများဖြိုခွင်းတာခံရတယ်နော်ပြောပြချင်တာအဲ့လိုပြောတာပြီးတော့လေဘာတွေညာတွေကိုတည်င်းအဆလျှို့ဝှက်ထားမှာနော်လုံးဝလုံးဝနော်အဲ့လိုမျိုးညီမပြောပြချင်တာကတော့အားလုံးဘီယူဆိုင်ပါအကုန်စိတ်ပူပါတယ်ကွာနော်အဲ့ဒါပြောပြတာကဲနော်ဒါပါပဲနော်အဲ့တော့ခါကြဆက်ကဆက်ကလည်းအခုသိရမလားနိုင်ငံရေးပို့တွေ share တာတို့ဟလားအန်ယူတီစီအပြေးကနေပြီးတော့ဘယ်သူ့ကိုဘယ်သူ့လောက်ခိုင်းတာညွန်ကြတာတက်ခိုင်းတာတွေကိုပြောတာတို့အလုပ်လုပ်တာဆိုဖမ်းပါလေအခုညီမကတော့ပြည်သူတွေကိုစိုးရိမ်လို့ဒါတရင်လေးတို့ဖတ်ပြပါနော်တရင်လေးတို့ဖတ်ပြတာဘယ်သူ့မှညှောက်တာပိန်တာမပါဘူးဒါပေမဲ့ကိုလှုပ်တဲ့အခါမှာကိုအုံအောင်နဲ့ကိုဖကိုတည်တည်ဆတ်ဆတ်လှုပ်ဟာလှုပ်ချင်လိုက်ရလှုပ်ချင်လိုက်တာဆိုရယ်စိတ်ဆန္ဒတစ်ခုနဲ့မလှုပ်နဲ့အုံအောင်ကတခြားစဉ်းစားနော်တေချာစဉ်းစားနော်လုံးဝဒီလိုမျိုးတေးတေးလေးရှိတပေလေးလောက်လေးစဉ်းစားလို့မရအောင်နော်အရှိကိုလည်းစဉ်းစားအတားကိုလည်းစဉ်းစားနော်အဲ့လိုစဉ်းစားပြီးမှအရာရာကိုတေးတေးချာချာလောက်ဒါကိုပဲညီမပြောချင်းကြံတာဘာမှမပြောချင်းဘူးနော်အဲ့လိုမျိုးအဲ့ဒါပဲနော်လွယ်တာမဟုတ်ဘူးနော်အဲ့လွယ်တာမဟုတ်ဘူးလုံးဝပြူရတာအသက်တင်နေရင်ဒါဒါရိုးရိုးတနက်လေးရလားအောင်မြင်ရတာမဟုတ်ဘူးညီမပြောပြချင်းတာတချို့လူတွေဆိုရင်အဲ့ဖေဖော်ဝါရီလကတည်းကဟာအဲ့လိုမျိုးပြည်သူတွေကိုဟလားတကြအောင်လေလောက်ပေးတဲ့သူတွေကနော်အခုဆိုရင်သူတို့ကအေးအေးဆေးဆေးပဲနော်သူတို့ဘာမှမဖြစ်ဘူးတချို့လူတွေဆိုရင်နိုင်ငံရသွားတဲ့သူတွေကသွားလှုပ်လှုပ်တဲ့သူတွေကလုံတာညီမသူတို့အဲ့လိုမျိုးလှုပ်လို့မခံနိုင်လို့ပြောတာမဟုတ်ဘူးနော်ပြောပြကြတချို့လူတွေကဘာမှမတည်နားမလဲညီမဆိုအခုပြောတာဖေဖော်ဝါရီနှစ်လပိုင်းမတိုင်ခင်ကနေပြောတာအခုဒီနေ့ထိဒီဇင်ဘာမနာသေးဘူးနော်အဲဒီဇင်ဘာမနာသေးဘူးပြောတာကိုယ့်ရဲ့ပြည်သူတွေကိုစိတ်ပူရမယ်ပြောနေတဲ့အတိုင်းပဲကိုယ့်ပြည်သူတွေလည်းသိနေတာပဲနော်အဲ့တော့ခါကြစစအရာဂရုစိုက်ပါလို့ပဲပြောချင်ပါတယ်နော်ညီမရောဟာမရဘူးနော်ဘယ်သူလဲမသိဘူးနော်ငါကမရဟိုကလုံးလုံးမရဘူးနော်အဲ့တော့ခါကျအဲ့ဒါပဲနော်ပြောချင်တာတော့အဲ့ဒါပဲနော်ကိုယ့်ကိုဂရုစိုက်ပါလို့ပဲပြောချင်တယ်နော်အဲတခါလေးကျတော့အဲ့ဒါလေးပြောရတယ်နော်အဲကလေးတွေအထူးသဖြင့်ပေါ့နော်အဲ့လိုငငယ်ရွယ်လေးတွေဂရုစိုက်ပါနော်ဒါပါပဲညီမပြောပြချင်တာတော့အားလုံးဂရုစိုက်ပါစကားစဘကတော့ပြောပြီးရယ်သူကတော့အကုန်လုံးပါပဲနော်အိုးဥပမာပေါ်တော့ဟိုတစ်ခေါက်ကအေးရည်လေးဌာနမှာကြော်ညာထားတယ်လေဒီ PDF တွေကိုဒီ3လအတော်တွေမှာအပြီးချိန်မုံသွားမယ်ဆိုကြားလိုက်အဲ့ဒါကြော်ညာထားပေးမှာအပြီးချိန်မုံနိုင်သေးလို့တော့မမုံနိုင်သေးဘူးညီမပြောမယ်စကိုင်းတိုင်းမှာကွာလူဦးရေအိမ်တော့လူဦးရေကွာဘယ်လောက်ရှိရမလို့တော့စကိုင်းတိုင်းရင်းမပင်တစ်ခုတည်းကွာနော်ညီမဒီမှာကြည့်လိုက်တယ်နော်ရင်းမပင်တစ်ခုတည်းမှာကွာရင်းမပင်တစ်ခုတည်းကွာတဲ့နော်သူကဟိုကပေါ်နော်အဲ့မှာကွာတသိန်းကျော်ရှိတယ်လူဦးရေကွာနော်ဒါညီမပြောတနေလေးပဲရှိသေးတာနော်ညာပြန်ဒါကြောင့်လက်သာတမလို့နော်စကိုင်းတိုင်းအားကြောင့်သူတို့ဖိတာလဲပါတယ်စကိုင်းတိုင်းအားတအားပဲအရင်တော့ကလည်းပြိပခတ်ဖြစ်ထားတဲ့နေမျိုးလေးကျေးနေတောင်စီမံကိန်းတို့နော်အဲ့မှာစာကစားနေရလဲစာကစားမတက်ခင်တော့တခြားအဖွဲ့စည်းတွေတော့ကလည်းတိတ်ပြီးမတည့်ထားဘူးနောက်ခါကန့်ပလူတို့ကျုံလာတို့ဘာလို့ဆိုတာလဲပြဿနာဖြစ်ထားတဲ့နေရာတွေနော်ကျုံလာရောသိတယ်မလားကျုံလာမှာတမျိုးနေလုံးရေမြုပ်သွားတာတည်တယ်မို့လားမြုပ်တည်လိုက်တာလေရေတွေရေလောင်းတမန်လောက်လိုက်တာလေအကုန်မြုပ်တာတရွာလုံးမြုပ်တာနော်ဒါပေမဲ့အဲ့ရွာတရွာကိုတစ်ဖက်ကိုတည်လိုက်တယ်အဲ့တော့ကလည်းအဲ့လိုပဲတချို့ကျေးရွာတွေမကျေနပ်တာရှိတယ်ဒါပေမဲ့လေဟိုမကျေနပ်ပေမဲ့လေဟိုပေါ့မချစ်တော့လေအောက်ငါနန်းပေါ့နော်အဲ့လိုမျိုးတွေနော်အဲ့တော့အဲ့ဘက်တည်းကစကားစားဒီစစ်အာဏာရှင်တွေကပြိပခဖြစ်ခဲ့တဲ့နယ်မြေတွေနော်ပြောမယ်ဆိုရင်တော့ဒီလိုကျေးနေတောင်စီမံကိန်းတော့ကလည်းပြဿနာဖြစ်တိုင်းလားဒါကြောင့်မလို့အမေစုလက်ထက်တော့ဆိုအဲ့စကိုင်းဘက်ကိုဟောပြောတာတော်လားဆိုရင်ရဲတွေတောင်မဝင်ခိုင်းဘူးတချို့ရွာတွေကနော်ရဲတွေလည်းမဝင်ခိုင်းဘူးလေမှတ်မိလား2000ဘလောက်တောင်လည်းမသိဘူးလုံခဲ့တဲ့6နှစ်တောင်တည်ရင်ညီမကြည့်လိုက်ရလားရဲတွေလည်းမဝင်ခိုင်းဘူးဘယ်သူမှမဝင်ခိုင်းဘူးအဲ့ဒီရွာလေးတွေရောဆိုရင်အမေစုပဲဝင်ခိုင်းတယ်နော်အဲ့တော့ခါကျအဲ့လိုမျိုးပုံတော့ပြောမယ်ဆိုရင်တော့အဲ့ဒီရွာတွေဘက်ကသူတို့စိတ်ဓာတ်တွေကလည်းပြေးထန်နေသူတို့ကပြဿနာဖြစ်တဲ့အဖူထစ်လေးလည်းရှိတယ်ဆိုတော့ဒီပဲရင်လို့ဆိုတာလည်းပြဿနာရှိတယ်လေအမေစုတောင်ကအဲ့လိုပဲဒီပဲရင်မှာပြဿနာဖြစ်တာအမေစုတို့အဖွဲ့တွေဝိုင်းရိုက်ခံရတာလေအမေစုရဲ့လုံခြုံရေးအဖွဲ့တွေဝိုင်းရိုက်ခံရတာအဲ့တော့ခါကျအဲ့လိုဒီပဲရင်တွေတော့တောင်မလို့လေဒီပဲရင်တော့ဟလာအဲ့ညီမပြောပြီးအဲ့စကိုင်းတချို့ကိုနော်သူတို့နေနေတာလည်းမပြောနဲ့စကိုင်းတချို့ကတကယ်စကားစဆက်အောင်ရှင်တွေကပြိပခတ်ဖြစ်ခဲ့တဲ့နေနေတွေလေပြောမယ်ဆိုရင်ပြိပခတ်ဆိုတာအဲ့လိုမျိုးပေါ့စိတ်အဖူထစ်တွေရှိတယ်ပြောချင်တာအဲ့တော့ခါကျတော့ဒီတော်လိုင်းရေးရတော့မြန်မြန်ပြီးမှမပြီးရင်တော့ပြည်သူတွေကတော့တိတယ်မို့လားနော်ပြေးလိုက်ဟလာ
သေးလိုက်เนาะတိုက်လိုက်အဲ့လိုပဲဘဝတွေရတော့เนาะဒါပေမဲ့လေပြောပြချင်တာတင်းရင်တေးပြီသူတို့တိုက်ရရင်ပြီးရောဆိုရင်တော့တိရတိုင်းပဲအဲ့ဒါကတော့ကိုကိုကိုဘယ်လိုပြောမလဲเนาะဘယ်လိုပြောမလဲဆိုတော့တင်းရင်တေးပြီသူမတို့သူတိုက်ရရင်ပြီးရောဆိုတော့မပြောတတ်ဘူးလေညီမလေเนาะဒါပေမဲ့ညီမပြောပြချင်တာတော့အဲ့လိုပေါ့စိတ်ဓာတ်တွေချင်းချင်းခံနိုင်ပြီးတော့ဖွဲ့စည်းမှုအားတွေရောထောက်ပံ့မှုအားတွေရောရှိတယ်ဆိုရင်တော့အဖွဲ့စည်းလေးကတော့တတ်နိုင်ရတယ်ကိုကဖွဲ့စည်းမှုစုစည်းမှုအားရပြီးတော့ကိုကိုထောက်ပံ့မဲ့သူမရှိဘူးဘလို့မှရက်တည်လို့မရဘူးအဲ့ဒါတည်းအမှန်ကန်ပဲเนาะဒါတည်းအမှန်တရားပဲကိုဘိုးချုပ်ထုံမြတ်ခိုင်တို့ဘယ်သူတို့ဆိုတော့သူတို့လည်းထောက်ပံ့ပေးတဲ့သူတွေနဲ့ပပလည်းရှိလို့ပေါ့ဟုတ်လားညီမပြောရဥပဝီချမ်းတနက်ကလေးတွေပေးတာလို့ဟုတ်လားဗာလေးပဲညီမပြောမယ်ကွာအခုညီမတို့ပြည်သူတွေဖေဖော်ဝါရီနှစ်လပိုင်းနေတာအခုဒေါ်လာရေးဖွဲ့တွေတောင်မှကဲဘလို့ပြည်သူတွေဝိုင်းပြီးထောက်ပံ့နေလဲငွေလိုတွက်ကြည့်လိုက်ရင်အခုနှစ်လပိုင်းကဖေဖော်ဝါရီနှစ်လပိုင်းကနေဒီနှစ်ချင်းဒီဆိုငွေလိုတွက်ကြည့်လိုက်ရင်အများကြီးပဲဟုတ်တော့မဟုတ်ဘူးလားပြည်သူတွေလှူတာတွေနိုင်ငံခြားကလှူတာတွေတခြားလူတွေကလှူတာတွေနိုင်ငံတွေလှူတာတွေတချို့တိုက်တွေရောင်းတာတွေဥမာတစ်ခုညီမပြောပြဘလောက်ဒီတိုက်ပွဲကြီးအခုငွေအင်အားတွေအများကြီးဖြည့်ဆည်းပြီးတော့တောင်မှဘလောက်ဆုံးရှုံးနေလဲနော်ပြောချင်တာဒါပေမဲ့အောင်မြင်တာတွေရှိသလိုဆုံးရှုံးတာတွေလည်းရှိရလေအိမ်တွေပျက်စီးတာတွေရှိရလူတွေတေရတာရှိရဒါပေမဲ့ညီမပြောပြချင်တဲ့ပုံကအထောက်ပံ့နေရှိနေလို့တိုက်ပွဲတစ်ခုရဲ့လို့ဖော်ဆောင်လို့ရတာဟုတ်လားမဟုတ်လားအထောက်ပံ့မရှိရင်ဘာမှဖော်ဆောင်လို့မရအခုညီမတို့လှူတာတွေကိုဥပမာတစ်ခုပြောပြအားလုံးကရက်ကြည့်လိုက်ဥပမာတစ်ခုပြောပြနော်တိုက်ပွဲတွေပြင်မယ်လို့ထင်လားမပြင်ဘူးလေမပြင်ဘာဖြစ်မှာလဲစကားစလာလာမှာလေထိုးစစ်တွေစစ်မှာအဲ့ကြရင်ကိုတွေကရက်နေရမှာဟုတ်တယ်မလားဒါပေမဲ့အဲ့ကြကိုယ့်ရဲ့ပြည်သူတွေပဲနာမှာလေဒါကြောင့်မလို့ညီမတို့ကလက်နဲ့အင်အားမပြည့်ဆိုရင်မဖော်ဆောင်နဲ့နော်ဖော်ဆောင်လိုက်ပြီဆိုရင်အဲ့ရွာတွေကိုလောက်ခံရမှာသိရမလားကိုယ့်မှာဒါနဲ့အင်အားပြည့်စုံနေပြဿနာမရှိဘူးမပြည့်စုံဘူးဆိုအဲ့ရွာကိုမလုံနဲ့အဲ့နေရာကိုလည်းစစ်မဖြစ်နဲ့နော်အဲ့ဖြစ်မဲ့နေရာကိုပဲတတ်မှတ်ထားသိတယ်မို့လားမဟုတ်ဘူးဆိုကိုကလက်နဲ့အင်အားမရှိဘဲနဲ့ကိုလှုပ်လိုက်ပြီဆိုရင်အဲ့ရွာကိုလာလောက်ခံရမှာမဟုတ်ဘူးအဲ့ကျပြည်သူတွေအကုန်ဒုက္ခရောက်ဒုက္ခရောက်ရင်လှူတဲ့ငွေကနည်းနည်းဒုက္ခရောက်တဲ့သူကများတာတော်လိုင်းရေးဖွဲ့တွေရောဆိုတော့ပတ်စံမလောက်ဘူးသိလားသဘောပေါက်လားနော်အဲ့ဒါကိုပြောပြအဲ့တော့ခါကြအဲ့လိုပါပဲနော်လှူတဲ့ဖွဲ့တွေကလည်းအခုဆိုရင်ညီမပြောပြချင်တာတိုင်းမှာဆိုလည်းပြည်သူတွေကတိတ်အဆင်ပြေတာမဟုတ်ဘူးเนาะအဲ့လိုမျိုးဖန်ခါရရှိတဲ့လုံတမားတွေအဆင်မပြေရရှိတဲ့အများကြီးပဲเนาะအဲ့လိုမျိုးတွေရှိတယ်အဲ့တော့ခါကြလူတိုင်းကတော့မပြေလဲအလုံးလုံးနေကြပြေပေါ့မှာတချို့ဆိုရင်လည်းဒူဘိုင်းမှာဟာလာအဲကောင်မလေးစကိုင်းဘက်ကဒုက္ခရောက်လို့ဆိုပြီးစကိုင်းဘက်သွားလောက်တာစကိုင်းဘက်ကကောင်မလေးက18နှစ်18နှစ်ပဲရှိရတဲ့ဟိုမှာရောင်းစားခံရတာကဲဘယ်လိုလုပ်မလဲเนาะဒီလိုမျိုးတွေအများကြီးပဲပြဿနာဖောက်ဆုံးနေဖြစ်ထို့ဒီတိုင်းမှာညီမတို့လည်းပြေပောက်မှလုံတာအဆင်ပြေတော့ဆိုလည်းအဲ့မပြေဘူးနေတိုင်းတစ်ထည့်မြန်တာကြည့်နေရတာเนาะခုဒါညီမဒီနေ့နားရက်မို့လို့เนาะဒီနေ့နားရက်မို့လို့ညီမဒါဘယ်နှစ်နာရီထုတ်ရုံလို့ညီမတော့မှအပြင်မထွက်သေးဘူးเนาะနားရက်မိုးရွာနေလို့စိတ်ညစ်တာเนาะပြောပြချင်တာအဲ့လိုမျိုးအဲ့တစ်ထည့်မြန်တာကြည့်နေရတာတစ်ထည့်ကြည့်ပြီးအောင်လို့ဒီလစာလေးတလရလာပြီဆိုရင်တော့မှအာငါတထေးတရက်တရက်ကွာတလလုံးငါငါတထေးကိုအဆင်ပြေအောင်ဟာဘလို့လေးဟာအမြဲတမ်းပရက်ရှာနဲ့လုံးလုံးနေရတာနော်ပြောချင်တာတိလာကိုယ့်ရဲ့တထေးနဲ့အဆင်ပြေအောင်လို့အမြဲတမ်းလုံးလုံးပြီးသူတို့ကိုဆူတောင်းနေရတာဒီပတ်စံလေးတလလေးကြေးပြီးဆိုရင်ကိုယ်မှာပျော်နော်ဟာကိုယ်ဟလာကိုယ်စားချင်တာလေးစားရတယ်မိဘတွေပေးချင်တာပေးရကိုယ်စစ်ပေးချောက်ပြီးဆိုပြီးလူလို့ရဦးမှာတစ်ခုပြောပြလေဒါပေမဲ့ရတဲ့ပတ်စံဒီဘလောက်ခက်ခဲလဲနော်ပင်မန်းနေလေနော်တအားပင်မန်းတာဒီကြရတဲ့ညီမအခုလိုမျိုးစစ်ဖြစ်နေရောပြည်သူတွေစိတ်ပူလို့တင်းနေတဲ့ရှောက်ပြောရှောက်ပြောတော့အင်အားတချို့တကယ်ချင်းတွေကအင်ကိုတော့တိုင်နေတဲ့သူတွေရှိတယ်တိုင်တော့စုခမ်းတာတွေရှိတယ်ရှောက်ပြောနာတဲ့ဟိုလိုင်းပေါ်မှာတဲ့တင်းနေရတယ်တဲ့နော်လက်ကနေလာကဖမ်းခတ်နေရအောင်တဲ့ကျမတို့ကတဲ့ဒီမှာဒီမှာမြို့ထဲမှာနေနေရတာတဲ့အဲ့လိုတွေစုခမ်းတာရှိတယ်နော်အဲ့လိုတွေနော်အဲ့လိုစုခမ်းတာတွေရှိတယ်ကို့အင်အားလည်းမတည်ဘူးလေနော်အမတွေကလည်းအမတွေကကြိုက်တဲ့အတိုင်းပဲသူတို့လည်းအဲ့လိုပဲတည်တယ်မလားကြောက်တယ်လေနော်ကြောက်တော့ခါကြဟိုစကားစားနေတဲ့နေရလေနော်ပြောမယ်ဆိုမြို့ထဲတွေနေနေရဆိုတော့နေတော့ဘာမှမလုပ်ခိုင်းဘူးနော်ကိုကြီးကနေအေးစင်နေပါရဲ့ညီတို့ကကိစ္စမရှိဘူးလေဟုတ်ပါတယ်သူတို့ပြောမှန်းတယ်ညီမပြောညီမဥပမာတစ်ခုနိုင်ငံရေးလှုပ်ချင်တယ်ဥပမာညီမလုံမြောက်နယ်မြေကိုရောက်နေရမယ်ဥပမာတစ်ခုနော်လုံမြောက်နယ်မြေကိုရောက်နေရမယ်ညီမရဲ့မိဘကလည်းဝေဝေးမှရောက်နေရမယ်အဲအဲ့လိုမျိုးဆိုပြဿနာမရှိဘူးကိစ္စမရှိဘူးမဟုတ်ဘူးဆိုရင်ညီမကဥပမာတစ်ခုနိုင်ငံရေးလှုပ်လိုက်မယ်အချာအချာနဲ့ဟာလိုင်းပေါ်ကနေဘာကြီးလှုပ်ညာကြီးလှုပ်ဥပမာတစ်ခုပြောပြတာနော်အဲ့လိုရုပ်လိုက်ပြီးဆိုရပြန်နေသူတို့ကမိဘတွေဖမ်းမယ်မိဘမရရင်ဘာဖမ်းမှာဟလာအခုဆိုရင်ကလေးလေး၁၂နှစ်ကလေးလေးတောင်မှနှိပ်ဆက်တာလေအခုဟိုကပါတော့ဟိုကဒေမောင်မသူတင်းနဲ့မှပါလာမြစ်ကြီးနားမှလာမသိဘူးမိဘမတွေ့လို့နဲ့နော်ဖမ်းသွားတယ်လက်ပြန်ကျိုးတုတ်ပြီးတော့ရိုက်တာနော်အဲ့လိုမျိုးအဲ့တော့ခါကြတော့မိဘကိုမတွေ့ကိုမိဘတွေဖမ်းမယ်ကို့အမကြီးပြန်လုပ်မယ်ညီမပြောပြချင်တာအဲ့ဒါနော်တခုခုလုပ်တော့မယ်ဆိုရင်ရှေ့ကိုကြည့်အနောက်ကိုလည်းကြည့်နော်ဂျမ်းမလုံးနဲ့ညီမပြောပြချင်တာအဲ့ဒါကိုပြောတာ
ကိုလုံနိုင်လို့မလုံနိုင်မလုံနေဆိုအဲ့ဒါပြောပြီးတော့ချုပ်လို့ရအမြင်တစ်မျိုးအောင်းပေးတယ်မဟာဘာလဲ तू ကလူတွေတော်လိုင်းလုံတော့ तू ကဘာလဲမလုံခိုင်းတာလားအဲ့လိုထင်မှာမဟုတ်ဘူးညီမပြောပြချင်တာညီမပုံစံနဲ့ဥမာပြောညီမအခုအမှန်တရားကိုကြိုက်တယ်အေးကြိုက်ပြမယ်ကိုကဥမာထားပါတော့ဟလာတော်လိုင်းရဲဝင်မယ်ဒင်းနဲ့နေတက်မယ်ဥမာတခုပြပြအဲ့လိုလုံလိုက်မယ်ဆိုရင်ညီမမှာဘာမှပြိုတင်ပြင်ဆင်မှုမလုပ်တော့တိပြညီမလုံလိုက်ပြီးပါဆက်ကြီးကရှောက်ပြောပြီးတော့ဟလာတရင်တွေကရှောက်ထွက်နေဘာလုတ်ခံရမလဲဖိုင်းခံရမလဲဘာမှမလုပ်တော့တိဘူးတခါလဲသိတယ်မလားနှိပ်စက်ခံရမယ်ပေးမယ်အဲ့လိုမျိုးအလုံးတချို့လူတွေကအဲ့လိုလဲတာလို့ပုံပြေးတာတချို့ကကိုကိုရှောင်ပြီးသားနော်မိဘတွေကလည်းဝေဝေမှာအကုန်ရွှေ့ပြီးသားဘာမှမလုပ်ခံရအောင်ညီမပြပြသဘောပါလားအဲ့ဒါဒါပေမဲ့တချို့လူတွေဖန်ခံလဲဆိုတာလူပညာသမားတွေဘာတွေဖန်ခံလဲဆိုတာကြသူတို့ကကိစ္စမရှိဘူးပြန်လွတ်လာတယ်၃နှစ်ပဲနော်ပြန်လွတ်လာတယ်သူတို့ကအနှိပ်စက်မခံရအောင်ဘယ်အမှုပညာတွေမှမနှိပ်စက်ခံရအောင်လေဘင်းကိုလှည့်ရတယ်နော်ဘယ်အမှုပညာခံမှနှိပ်စက်ခံရအောင်တိလားနှိပ်စက်ခံရတာဘယ်သူတွေတော့အနိုင်ဒီတပိတ်လှုပ်ရှားတဲ့သူနော်ပြောချင်တာဘယ်အမှုပညာမှနှိပ်စက်မခံရဘူးညီမပြောနှိပ်စက်မနှိပ်စက်လို့ပြောတာမဟုတ်ဘူးနော်ညီမပြောပါချင်တာသူတို့ကတိတယ်မလား၃နှစ်ပဲကြာပြီသူတို့ကလွတ်သွားတာဘာမှမဖြစ်ဘူးအေးဖြစ်တာညီမပြောပြီးပဲနိုင်ငံရေးလှုပ်ရှားသူအနိုင်ဒီဖွဲ့ CDM တွေမှာနော်တပိတ်တက်ကြလှုပ်ရှားသူတွေခု PDF ထဲကိုပါတဲ့သူတွေနော်အဲ့လိုလူတွေနေသွားပြီဆိုရင်တေးပဲတေးလားအပေပဲအခုညီမပြောပြရတဲ့ဒါသာမလို့ UG အဖွဲ့၈ယောက်ဆိုတဲ့ဟာအိုက်စာမနီပြောက်ကြတဲ့ဘွဲရဟာဆိုတာဖမ်းသွားရင်၂ယောက်ကလည်းတေးတယ်သူတို့လည်းတေးမှာပဲနော်အာသူတို့အရှင်းမဖမ်းအောင်အသေးဖမ်းမယ်လို့ပြောပြီးသားအစောကလေးကလေအေးအဲ့လားကြောင့်ညီမပြောချင်တာတိုက်ပွဲတွေဖော်ဆောင်တာဖော်ဆောင်ကိုကတေးဆိုသူတို့ကိုဘုံသွားပြလိုက်လို့သူတို့ဥမာသူတို့၂ယောက်တေးသွားလို့ကို၁၀ယောက်ဖမ်းခါတန်လားညီမပြောပြချင်တာအဲ့အောင်ပြောတာပန်လာညီမပြောပြချင်တာညီမပြောပြတဲ့ပုံစံနားလည်တယ်မို့လားနော်မီးတွေလောင်နေတယ်ရေဘူးလေးနဲ့တော့ပတ်လိုက်ရေဘုံလေးနဲ့ပတ်လိုက်ပတ်လို့မရဘူးမီးကလောင်မှာပဲငိမ့်လေခဏပဲငိမ့်မှာပြီးတော့ခါကျအဲ့မီးကကိုယ်လာဟတ်မှာအဲ့လိုမျိုးအဲ့မီးတွေကိုငိမ့်ဖို့ဆိုရင်အားလုံးအဖွဲ့အစည်းတွေအားလုံးလောက်ရမယ်အဲတစ်ဖက်ကစိတ်ရေးလို့ကြည့်မယ်ဆိုရင်နိုင်ငံရေးသမားဟိုပေါ့နော်ဒီလိုမျိုးခုဒီပေါ့တော့ဟိုပေါ့လက်နက်ကိုင်အားလုံးအဖွဲ့အစည်းခေါင်းဆောင်တွေအားလုံးပါမှာဒါရက်ငိမ့်သွားမယ်ဝိုင်းတိုက်တာတော့ဝိုင်းတိုက်တာဖြစ်ချင်ဖြစ်မယ်ဒါမှမဟုတ်နိုင်ငံရေးနိလန်နဲ့အားလုံးကဝိုင်းပြီးဖြစ်မှာသိလားတွေးဆုံဆွေးနွေးမှုတွေလုပ်ပြီးဆိုရင်လည်းငြိမ်းချတာပဲဒါမှမဟုတ်အလုံးမဟုတ်ဘူးဆိုရင်လည်းအားလုံးကဝိုင်းပြီးတိုင်းမှာပြီးတော့မှာမဟုတ်ဘူးဟိုလူက၁၀ယောက်လိုက်ပတ်လိုက်ဒီလူက၁၀ယောက်လိုက်ပတ်လိုက်ဆိုရင်ကိုရှောင်းနိုင်ကိစ္စမရှိဘူးမရှောင်းနိုင်အဲ့မီးကကိုလာကူးမှာနော်ကိုလာကူးမယ်ကူးပြီးမငြိမ်းဘူးလေသူကတောက်လျှောက်တောက်နေတာလေရေဘူးလေးနဲ့လည်းပတ်လို့မရအောင်နော်အဲ့မီးကိုငြိမ်းဖို့ဆိုရင်ရေဘုံးနဲ့လည်းပတ်လို့မရအောင်သိတယ်မို့လားအဲ့ဒါကိုညီမပြောပြချင်တာနမူနာထားပြီးတော့တော့ပြည်သူတွေလောက်တာလောက်တနည်းအောင်လုံးလိုက်သူတို့ကလာပြီနော်တနည်းအောင်လုံးလိုက်မီးလာရှို့ပြီညီမပြောပြချင်တာသဘောပေါက်လားဒါကြောင့်မလို့ကြိုတင်ပြင်ဆင်မှုတွေမရှိလို့ညီမတို့ပြည်သူတွေတိုင်းရင်းသားတွေကလည်းအဲ့လာကြောင့်ခံရတာလေကြိုတင်ပြင်ဆင်မှုတွေမရှိဘူးနော်အဲ့လာပဲနော်နော်ခုချိန်တည်းနှစ်ပေါင်း60 80 80 90 100တိုက်နေတဲ့ KIA တို့ဘယ်သူတို့တောင်မှလင်းရင်မရှိဘူးနော်အဲ့ဒါပြောတာပြီးတော့လည်းကိုယ့်ရဲ့တိုင်းရင်းသားတွေကိုလည်းကြည်တင်ပြီးနော်တချို့ကြလည်းခေါင်းဆောင်တွေတချို့ချို့လက်နက်ကင်တွေဆိုရင်လည်းအဲ့လိုမျိုးကိုယ့်ရဲ့တိုင်းရင်းသားတွေမကြည့်ဘူးမေးရှူဆေးရှူသိနော်ပြောချင်တာလူဦးရေတွက်လိုက်နော်ညီမပြောပြချင်တာစိတ်တူတယ်ဒီလားအဲ့တိုင်းရင်းသားခေါင်းဆောင်တချို့တချို့တွေလည်းကိုယ့်လူတွေကုံဘိန်းစားဆေးစားတွေဖြစ်တော့ကြည်နော်တခါတည်းပဲအဲ့ဖန်ကန့်တော့ဘာလို့ဆိုရင်လူဦးရေကြည်လိုက်အောင်လူဦးရေဘာမှမရှိတော့နည်းနည်းလေးပဲရှိတော့လားနော်သူများလူဦးရေတွေကတိုးနေတာတွေ့လားကိုယ့်တိုင်းရင်းသားတွေဘိန်းစုရှေးစုနေတဲ့လူတွေအကုန်လိုက်ဖန်အကုန်ဆေးဖြတ်စေသမားတွေစေးရှောင်းနေတဲ့လူတွေအကုန်ဖမ်းနော်အဲစေးရောင်းနေတဲ့သူတွေမရောခံရဘူးနော်စေးကိုတကယ်လို့ဥပမာကွာမိုးရစ်စေးတွေပါလေဆိုတော့မတုံးတာပဲကောင်းတယ်အဲမိုးရစ်စေးတုံးတာဘာမှမကောင်းဘူးနော်အဲ့ဟာကိုဘယ်လိုပြောရမလဲကိုမသိဘူးမတုံးလဲဆိုလဲတုံးနေကြတာအဲအထူးသဖြင့်အဲမြေကြီးနာနော်မန်းလေးတဲ့လဲတုံးနေမန်းလေးတဲ့မှာလဲတွေ့တယ်နော်မုံရွာမှာလဲတုံးလောက်တယ်နော်ပြောချင်တာမုံရွာမှာလဲကောင်မလေးတယောက်ကိုတတ်ထားလေ20နှစ်ကောင်မလေးဆက်မှုစုံနေမှာဟိုတနေ့ကတရင်ပါလာပါနော်အဲ့တော့ညီမပြောချင်တာတော့မူရစ်စေတုံးတော်တော့လုံးဝပဲတန်ခွက်တယ်နော်လုံးဝမတုံးကြနဲ့ဒါလေးတုံးလိုက်လို့ငါတို့အိတ်ကောင်းတာတို့ဟာဘာဖြစ်တာတို့ချို့ဆွေရှိရလေမလုံးနဲ့နော်ဘာအကောင်းလဲအဲ့ဒါတုံးလိုက်လို့ဘာမှမကောင်းဘူးမတုံးနဲ့နော်ကို့အတွက်အားရှိလာလားကျမကြီးကောင်းလားအဆုတ်ကောင်းလားကလီစာကောင်းလားဘာမှမကောင်းမတုံးနဲ့နော်အဲ့တော့အဲ့မူရစ်စေတုံးတော်ကိုသိတယ်ဆိုရင်ဖမ်းရမယ်ဆေးဖြတ်ရမယ်နော်အဲ့လားတွေကိုအသိပေးပညာပေးပြီးလုံးရမယ်ကိုတိုင်းရင်းသားရဲ့ဆေးရှူဘိန်းရှင်နောက်အနာကက်ကိုမကြည့်တော့ဘူးလားလူကြီးတွေကိုညီမပြောချင်တာဆရာနာရှင်နဲ့ဆရာနာရှင်နဲ့လူတချို့တချို့ဒီတိုင်းရင်းသားနယ်မြေမှာခေါင်းဆောင်တွေလက်နက်ကင်တချို့ချို့ကိုတိုင်းရင်းသားကြီးကြည့်လေကချင်ပြည်နယ်ကချင်လူငယ်တွေဆေးဆွဲဘိန်းဆွဲသိနော်အဲ့တော့ရှမ်းပြည်နယ်လည်းထုတ်နေတကမှာရှမ်းမြောက်မှာတချို့တချို့လည်းအဲ့လိုပဲနော်
စေးမတော့စေးမရှူအောင်လို့ဆိုလို့ဟိုလူတက်ဒီလူတက်နော်အဲ့လိုမျိုးတွေဖြစ်ကုန်တာအဲ့ကိုတိုင်းရင်းသားတွေကအတိညာနေမရှိဘူးစေးတွေချူဒီလက်နဲ့ကြီးကိုင်းနေလို့လည်းမပြီးဘူးညီမပြောပြချင်တာတိုင်းပြည်တပြည်တိုင်းရင်းသားခြေရွာတရွာပါကိုယ့်ရဲ့ကိုပိုင်ကိုပိုင်လက်နဲ့ကိုပိုင်အဖွဲ့စီရတော့ရှိရမယ်မှန်တယ်လေဒါပေမဲ့အဲ့ဒါတွေကအဲ့လိုစေးရှူဘိန်းရှူနေဘယ်လိုလုပ်ရမှာလဲကိုယ့်နယ်လေးကိုဘယ်လိုအုပ်ချုပ်မှာလဲညီမပြောပြချင်တာနော်ကိုယ်နဲ့လေဘလို့အတော့အောင်ကြောင့်နိုင်ငံရေးနေလာနဲ့တွားရပဲထားလိုက်အောင်ဥမာသူတို့ပြောသူတို့ PR စနစ်နဲ့တွားရပဲထားလိုက်ကို့မှာအဖွဲ့အစည်းကနည်းနည်းလေးရှိလို့ဘလို့လုပ်ရမှာလဲနော်ပြီးတော့ကို့အဖွဲ့တွေကနိုင်နောက်ကလာမယ်ကို့ရဲ့တိုင်းရင်းသားအဖွဲ့တွေကလောက်တက်ကြိုင်လိုက်ပြီးညာနေထက်မြက်နေမှာကို့အောင်မြင်မှာပေါ့ဟုတ်လားညီမပြောကဲထားမှာတော့ကွာဥမာ PR စနစ်နဲ့ပဲပြောပြောဘာပြောပြောဆရာနာရှင်အောင်ကဲမင်းတို့ဒီကိုမင်းတို့အုပ်ချုပ်ကြကချင်ရကချင်ချုပ်ဟလာရခိုင်ရခိုင်ချုပ်ရှမ်းရှမ်းချုပ်ဥမာချုပ်ခံလိုက်တယ်ထားရတော့ကို့နဲ့ကို့ချုပ်ခံလိုက်တယ်ဆိုရင်တော့မှကို့ရဲ့တိုင်းရင်းသားလူငယ်တွေကတော်နေတက်နေမှာဟုတ်လားမဟုတ်ဘူးလားတော်နေတက်နေမှာကိုပြင်းနေတာရလာပါမှာမဟုတ်ဘူးစေးတွေရှုံမဲ့ဘိန်းတွေရှုံမဲ့အရက်တွေတောက်မဲ့ဖဲတွေရိုက်မဲ့လောင်းကစားတွေလုံမဲ့မိမတွေရှုံမဲ့ညာမဲ့လိမ့်မဲ့ကောက်မဲ့စင်စာရိုက်တာတွေပြတ်မဲ့ဆိုရင်ကိုပြင်းနေဘလို့အုပ်ချုပ်မလဲကိုကအခုစားပါတော့ရှမ်းပြည်နေရဘူချုပ်ရွက်စစ်တို့ဟလားခေရန်ရေဘူချုပ်ကွမ်းမော်တို့ညီမတို့ကရင်ပြည်နေကခေါင်းဆောင်တွေတို့ဟောတခြားလူတွေကအချိန်တိုင်းရင်မသေးဘူးလားသေးမှလေအသက်80 80ဆိုတာမနေရတော့နောက်တက်လာမဲ့သူတွေကကောင်းသွားမှာအဲ့နောက်တက်လာမဲ့သူတွေကအရေးချင်းတွေပြည့်မိနေတော့ကိုယ့်ရဲ့ပြည်နယ်ကိုမအုပ်ချုပ်နိုင်ဘူးဆိုရင်မအုပ်ချုပ်နိုင်ဘူးဆိုတော့မကောင်းဘူးလေ။ဟောရေးချင်းတွေပြည့်စုံနေကိုယ့်ရဲ့တိုင်းပြည်လေးကိုနောက်လာနောက်တာတွေကစနေရာလေးစစနာနာပေးဟာလား။နောက်ငါခက်အတွက်ကိုလှပအောင်လို့တိဆောက်ရမှာ။ဆေးရေရှူဘိန်းရေရှူဘာမှမကောင်းနော်။ဆေးရှူဘိန်းရှူလိုက်ရင်တခဏတာပျော်မယ်မိမရင်နဲ့ဟာလားလိုက်စားမယ်။အေးအဲ့လိုလိုက်စားလိုက်တာနဲ့ပြန်နဲ့တိပညာပြနော်။တိုင်းပြည်ဘလို့အုပ်ချုပ်မလဲ။တိုင်းပြည်မပြောသေးဘူးကွာ။မိမရရင်ကိုယ့်မိမဘလို့နေမလဲ။ကိုမိမကိုသားသမီးဘလို့အုပ်ချုပ်မလဲ။နော်ငါပြောချင်ဒါမှမဟုတ်အဲဆေးရှူဘိန်းရှူမလုံးနဲ့အရက်လည်းတောက်တာတောက်မတောက်နဲ့မပြောနည်းနည်းပဲတောက်အများကြီးမတောက်နဲ့နော်ပြောရလဲမောတယ်နော်ခါကြအဲ့ဒါလေးပြောပြနော်အဲ့တော့ခါကြတော့တိုင်းပြည်တိုင်းပြည်ကိုမပြောသေးဘူးကိုရက်ကွက်ကိုအိမ်တော်ကြီးကိုကိုဘလို့အုပ်ချုပ်မလဲဆေးရှူဘိန်းရှူအရက်တောက်မိမလိုက်စားကတိမတီးစိတ်ကရုပ်ပတ်လည်းညာကောက်ကျစ်တို့လုံးနေဘလို့တော့မလဲနော်အဲ့ဒါပြောတာအဲ့တော့တိုင်းရင်းသားကောင်းဆောင်တချို့တချို့ပဲပြောချင်တယ်အဲ့မိုးရစေလုပ်ငန်းတွေခင်ဗျားတို့ရအောင်ဖမ်းရင်ဖမ်းမဖမ်းဘူးဆိုရင်ဒီတိုက်ပွဲတိုက်နေလဲအလကားပဲလို့ပြောလိုက်မယ်နော်အလကားပဲလို့ပြောလိုက်မယ်နိုင်လဲခဏပဲနိုင်မယ်လေကိုလူတွေဆေးရှူနေဘလို့အုပ်ချုပ်မှလဲညီမပြောပြချင်တာနော်အဲ့ဆေးမရှူတဲ့သူတွေကတော့အဆင်ပြေမယ်သူတို့နယ်လေးတွေအေးချမ်းမယ်ဆေးရှူနဲ့တနိုင်ငံလုံးဆေးရှူအကုန်တိုင်းပြည်ပြတ်မှာပဲနော်တိုင်းမြေပြတ်ချာပြတ်အောင်လို့လုပ်မယ်ဆိုရင်လည်းသဘောပဲเนาะဆေးရှူကြเนาะပေးအောင်လာရှူကြလို့ပြောလိုက်ပဲဟာလေစိတ်ကတိုးလာเนาะအဲ့တော့အဲ့အားဒီတိုင်းပြည်ကတော့တော်လန်ရေးပွဲကြီးကတော့အောင်သွားပြီဒီဆေးရှူလုပ်ငန်းတွေကဆက်လက်ပြီးလုပ်ပြီးရှူနေကြအောင်မယ်ဆိုရင်တော့အလကားပဲလို့ပြောလိုက်မယ်เนาะအလကားပဲကိုယ့်ရဲ့အနာဂတ်ဘယ်လိုကောက်ွယ်မလဲကိုယ့်ရဲ့တိုင်းပြည်တည်ရစားတာဘယ်လိုကောက်ွယ်မလဲကိုယ့်ရဲ့စီမံအုပ်ချုပ်မှုဘယ်လိုလုပ်မလဲเนาะကိုယ်တို့များနိုင်ငံတွေတိုးတက်တယ်ဆိုတော့အရက်ဘိန်းဆေးမရှူလို့လေတိုးတက်တာဟုတ်လားပညာရေးစီးပွားရေးအားလုံးလုံနိုင်လို့တိုးတက်တာသူတို့ကဆေးရရှူမယ်ဘာရရှူမယ်ဆိုပညာရေးဘလို့တင်မလဲအလုပ်တွေဘလို့လုပ်မလဲနော်အဲ့ဒါကိုပြောတာအဲ့တော့ခါကြတော့ဒါပါပဲငါပြောတာလက်နက်ကင်ပြီးကျွမ်းကျင်ပြီးတိုက်တက်နေုံနဲ့လည်းမပြီးဘူးနော်အဲ့လိုမျိုးအဖက်ဖက်ကလည်းကိုကအဲ့လိုမျိုးစိတ်သက်တည်းရလည်းမွေးနိုင်မှာနော်ကိုရဲ့နောင်လာနောက်သားတွေလည်းကောင်းပါလေနော်ဒီအမားမှန်တွေကိုခွဲခြားတတ်မှာဆေးရှူတာတွေမရှူပါဘူးနော်ဒါတွေကမကောင်းဘူးဆိုတော့တကယ်မလုံးနဲ့လေနော်ပြောချင်တာအဲ့ဒါကိုပြောတာလူငယ်တွေကလည်းအတိအသေးပညာပေးလောက်အောင်မဟုတ်တော့မလားအခုကအဲ့လိုမှမဟုတ်တာနော်ရှေးကတိုက်နိုင်တိုက်ပွဲတွေကတော့နိုင်နေဒါပေမဲ့ကိုယ့်ရဲ့နောက်ကလူတွေကဆေးရှူပါပြက်စီနေလဲအလကားပဲအိတ်ကောက်နဲ့ဖားကောက်ပဲနော်တိလားနော်ရှေးကနေပတ်စံနေထဲမဲ့အိတ်ကြီးနဲ့နောက်ကပေါက်လကားပဲညီမပြောပြချင်တာတဘောပေါက်လားအဲ့ဒါကြောင့်အနောက်ကလည်းမပေါက်အောင်ရှေးကလောက်တာလဲအောင်မြင်အောင်အနောက်ကလည်းထိရမယ်အရှိကလည်းဂယုဆိုင်ရမယ်အဲ့ဒါကိုပြောတာနော်ဒါပါပဲနော်နောက်ထပ်လည်းအကြောင်းတွေထပ်ပြီးမပြောတော့ဂယုဆိုင်ကြပါဒါကအာနာကုံပဲနော်လုံးတိုင်းလုံးမလုံးတိုင်းမလုံးနဲ့ကြိုတိပစ္စည်းမှုတွေရှိပါစေနော်ကိုဂယုဆိုင်ပါနော်ဒါပဲပြောချင်တယ်အားလုံးဒါပဲကဲမိုးတွေလည်းရွာနာ